ရှမ်းပြည်ရောက်တော့ကိုတောင်းလင်ကမြင့်တို့အားလုံးကိုလေစရာပတ်စရာမှတ်သားစရာကြည့်ရှုစရာနေရာမှန်သမျှတွေကိုခေါ်ခေါ်ပြီးသွားပါတယ်။သူ့စော်ဘွားရဲ့ဟော်နန်းဟာတော့မြင့်တို့ခြေရာချင်းထပ်ပြီးနေတာပေါ့။အဲ့ဒီလိုတွားရောက်လေပက်ရလို့အတာတို့အတင့်တို့မှာဗဟုသုတတိုးတဲ့ပြင်တကူကြီးဖျားပထုတွေဂူကျောင်းစရက်တွေကိုအမျက်တနိုးဖူးမြော်ကြတော့ရလို့လဲကုသိုလ်ဖြစ်အများကြီးပွားခဲ့တာပါပဲ။ဒါပေမဲ့မြင့်တယောက်တည်းကုသိုလ်ရလို့ကြီးနေလို့အလကားပဲမမလေးရဲ့မြင့်ကိုကိုတင်များရှိသေးလို့သူနဲ့နှစ်ယောက်အတူတကွဖူးမြော်ကြတော့လိုက်ရမယ်ဆိုရင်ဖြစ်နောက်ဘဝအဆက်ဆက်ရေဆက်ဆုံမဲ့အထုံကလေးတော့ပါပြီးတော့မှခုတော့မမလေးရဲ့စိတ်ပြေလက်ပြောင်ရလို့ထွက်ပြေးလာခဲ့ပါစိတ်ပြေလက်ပြောင်မဖြစ်တဲ့အပြင်စိတ်နောက်တစ်ထက်နောက်ကြီးတစ်ထက်ကြီးပြီးကြီးတစ်ထက်ကြီးလို့လာပါတယ်အဲ့ဒီရှမ်းပြည်သွားကြတဲ့အခိုက်အတန့်ကလေးမှာတော့ကိုတောင်းနေတဲ့မြေဟာအတူတူလားအတူတူသွားနေပူပူကက်ကက်နေရခံများလို့အရင်ကထက်တောင်ပုံမူရင်းနှီးလာပါတယ်။သူကလည်းမြင့်ဒုက္ခခံစားနေရတာကိုအဆအဆုံးလိုလိုတည်ပြီးနေလေတော့မြင့်အကြိုက်ကိုပဲလက်လက်ရောရောပြောဆိုနေထိုင်ပြီးကိုကိုတင့်အကြောင်းဟာတောင်မဟုတ်ဘူး။အေးဒီလိုနဲ့လေစရာပက်စရာတွေလည်းကုန်လို့နေ့တွေရက်တွေလည်းကုန်လို့တနင်္ဂနွေ3ပတ်လောက်ကြာတော့မန္တလေးကိုပြန်ခဲ့ကြပါတယ်မန္တလေးရောက်တော့လေပုံမူရင်းနှီးရင်းလက်ဆနဲ့ကိုတောင်းထွင်တဲ့အတိတ်ဟာမြင့်တို့အတာတို့နဲ့ချင်းအချိန်ကုန်တာပဲကုန်ကုန်ပြောလိုက်မယ်လေထမင်းတို့ဟင်းတို့တောင်သူတို့အိမ်မှာချက်တဲ့အခါမှသာချက်ပြီးမြင့်တို့အိမ်မှာချင်းစားတောက်နေတာပဲအိတ်တဲဆူယုံလောက်တာသူတို့အိမ်ကိုပြန်ပြီးအိတ်ကြတယ်တခါတခါအတာနဲ့အတိတ်ဟာသူတို့ရဲ့မိဆွေတငယ်ချင်းတွေအိမ်ကိုလေကြပတ်ကြတဲ့အခါမြင့်နဲ့ကိုတောင်းလင်းနှစ်ယောက်ထဲသာအိမ်မှာကျန်ရစ်တယ်။အဲ့ဒီအခါများကြာရင်တော့လေစကားအနေသာတညက်နေဆောင်အတာနဲ့အတိတ်ကလည်းမရှိတော့ဘူး။မြင့်ကလည်းစာရင်းနေတော့ကိုတောင်းလင်းဟာပြုံးစုရောက်လာတယ်။ဒီတော့မြင့်ကအိမ်တဲ့ဝတီးရနဲ့ထိုင်လေးကိုတောင်းလင်းဟော့ဟူမှသတင်းစာလို့လုတ်ကွပြုတ်ပြီးမြင့်စာစရေးမြစ်တိုင်းရင်းနေတယ်။ဒီတော့သူကလည်းပက်လက်ကလေးထိုင်ပေါ်လှဲလို့သတင်းစာကောက်ပြီးလှန်လောနေတန်ချရတယ်။မြင့်စာရေးလို့တဝက်လောက်ရောက်တော့ကိုတောင်းတွင်ညင်ချက်သားကောင်းလာကြည်လားလို့တစ်ချက်မော့ပြီးကြည့်လိုက်တော့ဘာသာချောကသတင်းစာမကြည့်ပဲမြင့်ကိုမျက်စိစပွဲထိုင်နေတာတွေ့တာကိုမြင်လဲရှုတုရှန်တန် MP ဖြစ်သွားတာပေါ့ဒီတော့မှကိုတောင်းတွင်ကမြင့်ဒီလိုကြီးတယောက်ထဲတယောက်ထဲနေရတာမပြင်းဘူးလားလို့မေးလိုက်တယ်။မြင်ကစေဝိရန်ဆောင်တဘောနဲ့ပြင်းနေလို့လည်းဘယ်ဟုတ်မလဲလေ။လုဆရာကိုင်းစရာရှိတာကိုလုကိုင်းနေရပြင်တော့လေပြင်းလို့ပြင်းရမှမသိဘူး။အချိန်ကုန်လို့လည်းကိုရမှမသိဘူးလို့ပြောလိုက်တော့မြင်တော့ဖြစ်မပြောတတ်ဘူးလေ။ကိုတောင်းနေတော့ဖြစ်သိပြီးပြင်းတာပဲ။ဒါကြောင့်မြင်တို့ဘက်ကုကုလာတာပေါ်လို့ဘာလို့လို့မတင်မကျစကားမျိုးကိုပြောပါတယ်။မြင်ကဘာမှပြင်မပြောတော့မြင့်ကိုကိုတောင်းနေတခါပြောဘူးတာမှတ်မိသေးတလားဟင်ကိုတင်ကမြင့်ကိုခင်မင်ရစ်ပါစောက်ရှောက်ရစ်ပါဆိုတာလို့ပြောတော့မြင့်ကဟုတ်ကဲ့မှတ်မိသားပဲအဲ့ဒါဘာဖြစ်တလဲကိုတောင်းနေရဲ့လို့မေးလိုက်တယ်ဒီတော့သူကခေါင်းကလေးငုံပြီတခြားတော့မဟုတ်ပါဘူးမြင့်ရဲ့မြင့်မကန့်ကွက်ဖ ೇನೆ သဘောတူမယ်ဆိုရင်ဖြင့်မြင့်ကိုကိုတောင်းနေတက်လုံးပြုစုစောက်ရှောက်ခြင်းလို့ပါလို့အထစ်ထစ်အငုံငုံလီပြော်ကလေးတိမ့်ပြီးရှိန်တိမ့်တိမ့်မျက်နှာထားနဲ့မြင့်တနာအောင်ပြောတာကိုမြင့်တော့အရေးမိသားပေါ့တနေ့နေ့တော့ဒီဘူတာကိုစိုက်တော့မယ်လို့ဒါပေမဲ့မမလေးပဲစဉ်းစားကြည့်တော့လေမြင့်ဟာအရင်ကခဏခဏပြောဖို့တလို့ကိုကိုတင့်ကိုချစ်သမှတိတ်ချစ်တာဒီတော့ခုကိုကိုတင့်ဆုံးပြီးသွားပြီမြင့်စိတ်ထင်းမှာကိုကိုတင့်ဟာမြင့်အနာကတပွားမှမခွာသေးတယ်လို့ပဲသူ့ကိုကြီးစိတ်ဆွဆွနေမိတယ်။ဒီတော့မြင့်ဟာကိုတောင်းဝင်ချစ်ကိုနှစ်နှစ်ကကကြီးလက်ခံနိုင်ပါမလားလို့။ဒါနဲ့မဖြစ်ပါဘူးကိုတောင်းလင်း။ကိုတောင်းလင်းတကယ်ချင်းဆုံးတာလေဘာမှမကြသေးပါဘူး။မြင်လည်းပဲသူ့ကိုအမြဲတည်းရပြီးဘယ်တော့မှယောက်ျားမယူတော့ပါဘူးလို့လေအငင်းစိတ်ပိုင်းထားပါတယ်လို့ချက်ချင်းနဲ့ငင်းဆိုသလိုအဖြစ်ပြလိုက်တော့သူမှမျက်နှာကလေးငယ်ပြီးအတော်စိတ်မြတ်သွားပုံရပါတယ်။မမလေးမြင့်ဟာဒီလိုမငင်းဆန်ပဲသူ့စကားကိုလက်ခံလိုက်ပါပြီတဲ့။သူကမြင့်ကိုကြည်ကြည်ဖြူဖြူပေါင်းသိမ့်နိုင်ပါမလားလို့တခြားမကြည့်နဲ့လေ။သူမရမခင်နဲ့တယောက်လုံးလုံး
ထွက်သွားတာကိုတောင်မှသူကအေးဆေးပြီးတွေးကြည့်နေနိုင်သေးတာပဲသူကြည့်ရတာလဲမိမတယောက်ကိုခင်ခင်မင်မင်ပေါ့မဲ့တင်းမဲ့ပုံလည်းမပေါ်ဘူးနောက်ပြီးတော့သူ့ကြောင့်မမလေးရဲ့သူမသိပေတဲ့သူ့ကြောင့်ညင့်တီလိုဒုက္ခတွေခံစားပြီးစိတ်တဖဖနေခဲ့ရတာဟာအဲ့ဒီတော့သူ့ကိုမြင်ကတော့ကြည်ဖြူနိုင်ပါမလားလို့မခင်နဲ့ထွက်သားတော့ကလည်းသူကမခင်နဲ့အကြောင်းပြုပြီးမိမတွေကိုမှုချိုးမြှချူအမျိုးမျိုးပြောလို့ဒီလိုမိမဆတော့အနာတော်အကက်မခံခြင်းဘူးတဲ့။ကိုင်းခုမြင့်နဲ့မခင်နဲ့နဲ့ဟာဘာများกว่าသေးလို့လဲမမလေးရဲ့။သူလည်းအပြစ်မကင်းတဲ့သူမြင့်လည်းအပြစ်မကင်းတဲ့သူအဲ့ဒီလိုအတူတူနဲ့အနုနုချင်းမဲ့ဟာသူကမြင့်ကိုပိုးပြီးချစ်နိုင်ခင်နိုင်ပါမလား။ဒါတွေကိုတစ်ခုပြီးတစ်ခုစဉ်းစားနေတော့ကိုတောင်းလင်ကကဲဒါဖြစ်မြင်ကိုတောင်းလင်ဒီမှာနေလို့လည်းမထူတော့ပါဘူးနော်ဒီတော့မြင့်တို့ပဲစိတ်အေးလက်အေးနေကြရအောင်ကိုတောင်းလင်ပဲရှောင်ပြီးပေးပါမယ်ခွင့်ပြုရမဟုတ်လားလို့ဝမ်းနဲ့ပလက်နဲ့တကယ်ပဲစိတ်ပြတ်တဲ့အတန်နဲ့မိတော့ကိုတောင်းလင်သဘောပေါက်လို့ပဲဖြေလိုက်တယ်ဖြေတာနဲ့တပြိုင်နက်ပဲသူလဲလှစ်ထွက်သွားပါတယ်သူသွားရင်လဲအကောင်းသားပဲခြေတော့မှာဘွေပါလို့တနေရရမှာအမြင်မနေနိုင်တဲ့ကိုတောင်းလင်ဟာသွားလို့ရှိရင်အစ်စ်တော့ခေါ်သွားမယ်မထင်ဘူးခေါ်မသွားရင်မြင့်ရင်အစ်စ်ရင်အတားရင်၃ယောက်သားပျော့ပျော့ကြီးအတူချနေလိုက်မယ်ဒီလိုများနေလိုက်ရရင်ပြုတ်သမျှတိတ်ပျော့ပြစ်လိုက်မှာနောက်အစ်စ်ကိုလဲနည်းနည်းကြီးပြင်လာရင်သူနဲ့တင့်တော်တဲ့လူတစ်ယောက်နဲ့နေရာချပေးမယ်ဒီတော့ငတာကလည်းအကြမခံမိမပြန်ယူအောင်မေ။အိုးဒါတွေတွေးပြီးစိတ်ထဲမှာဝမ်းသာတယ်လို့လို့ဖြစ်လာပြန်တဲ့အပြင်ကိုကိုတင်နဲ့ဟိုအရင်တိခါစားကစိတ်ကူးနဲ့ယူပြီးဒီထဲမှာတိုက်ကြီးတွေအင်ကြီးတွေစောင့်မိခဲ့တယ်လို့အခုလည်းမြေကလေးတွေချီရအောင်တော့မှာပဲဆိုပြီးခလေးချစ်တက်တဲ့ဝါဒနာဗီဇကလေးပေါ်လာပြီးဒီထဲမှာတိုက်ကြီးတွေစောင့်မိပြန်ပါတယ်။ကိုတောင်းရင်သွားတော့မင်းဆိုတာအတင်ကလေးကလည်းချက်ချင်းတည်တာပဲဒါပေမဲ့နှက်ပြီးပါပြီးမို့သူ့ဖေကိုလည်းမတားမြင့်မြင့်ကိုလည်းမတိုက်တွန်းဖာတိဖာတာရှောင်ရှောင်မီးနေရှာတယ်သူကလေးဟာအပြူကြီးဖဖဖြစ်နေမှကိုတောင်းလင်ဘာကြောင့်ထွက်သွားမယ်ဆိုတာကိုတော့ရှင်းမိပေမပေါ်ဒါပေမဲ့မတိဟန်ဆောင်လို့မြင့်တို့အနာတီးပြီးများတောင်မလာဘူးအေးအတားကတော့ကိုတောင်းလင်သွားတော့မယ်ဆိုတာတိတာနဲ့တပြိုင်နဲ့ကျွန်းတပုံထတာပဲဘာဖြစ်လို့ဥလိလွင်တားရမှာလဲဥလိလွင်ကိုမမေကမနေရဘူးထိုင်ရဘူးဆိုပြီးနှစ်ထုပ်ပစ်လိုက်လို့လားဥလိလွင်ကအတော်လို့နဲ့မနေချင်ဘူးထင်ပါရဲ့တို့မမေကကောဥလိလွင်တားမှာကိုတည့်ရတာနဲ့ဘာဖြစ်လို့မတားရတလဲတဲ့အတင်ကညင့်ကိုချစ်တယ်လို့သူကလည်းကိုတောင်းလင်ကိုနှစ်နှစ်ကကကြီးစစ်နေရှာပြန်တော့ညင့်ကိုတောင်းမတားမြင်ရကောင်းလားဆိုပြီးစိတ်ဆိုးတော်မူသေးတယ်စင်စင်မတော်တွေးပြောလို့ထင်ပါရဲ့ကိုတောင်းလင်သွားတော့မယ်ဆိုတာကိုသိရင်ပဲသူ့မှာမစားနိုင်မတော့နိုင်နဲ့တမိုင်မိုင်တထွေထွေဖြစ်ပြီးစိတ်အညစ်ကြီးညစ်နေပြန်ပါတယ်ခုတော့ကိုကိုတင်ကလည်းမရှိပြန်တွေးကလည်းစကားပြောပြန်ဆိုတော့ကိုတောင်းလင်ကိုချီမဲပြီးချစ်နေချတာကိုဒါကြောင့်လဲကိုတောင်းလင်သွားတော့မယ်ဆိုလို့ကလေးကသူ့ခမနေမထိထိုင်မသာဖြစ်ပြီးမှိုင်းလို့ကြီးနေပါတယ်အဲ့ဒီလိုတားကလေးမိုင်းလေးငါ့ကိုတော့ဖြစ်မချင်းကိုတောင်းလင်မှချစ်ရမလားဆိုပြီးညင်ကတော့ပါလေကိုတောင်းလင်မြင်မြင်ကြွပါစီလို့စူတောင်းလေးဖြစ်ပြီးနေတာပဲဒါတွေမကတည်ဘူးငတဟာညင်အနာကိုမကတ်တဲ့အပြင်ကိုတောင်းလင်တို့အိမ်ဘက်မှာကြီးကူကူပြီးကိုတောင်းလင်အိမ်ထောက်ပစ္စည်းတွေတိတ်ဆိတ်ပစ္စည်းနေတာတွေကိုတွတ်သွားပြီးကူညီနေရတာပဲတနည်းနည်းလို့သူကိုတနာကြီးမတွေ့ရပါဘူးမမလေးကျောင်းကစာရီကြည့်ဖို့ဖတ်ဖို့ဆိုတာတော့ဝီလာဝီရောသူ့စာအုပ်တွေဟာလည်းဖေရောက်လို့ဖေပေါက်နေမှန်းတောင်မသိဘူးအဲ့ဒီလိုဆိုလေမြင့်စိတ်ထဲမှာအခဲမကြေလေးဖြစ်ပြီးကိုတောင်းလင်သွားမဲ့ရက်ကူတာခက်မြမြန်ရောက်ပါစီလို့စောင့်စားနေမိတယ်အဲ့ဒီလိုမြင်ကအလှင်စလိုဖြစ်လေသူကနှင်းနှီးကွကွနိုင်လေးပဲနောက်ဆုံးဒီလိုနဲ့12ရက်13ရက်လောက်ကြာပြီးသွားပါရောကိုရွှေတာကလည်းခုနကပြောတယ်လို့ညင်အနာကိုမကက်လို့တနေ့ကြတော့ညင်စိတ်ဆူဆူရှိတာနဲ့ပဲဘင်းနေလေတာမင်းမတနေ့တနေ့ဒီကိုတောင်းလင်းနေကြီးအ
ချင်းကုန်နေသလားခုတလို့စာရီဘာရီလဲစက်တာမမြင်ရတော့ဘူးတခြားမပြောနဲ့လीကို့အမိနာကိုတောင်မကက်တာကြီးတော့လို့တတိပင်းမိတယ်အဲ့ဒီတော့ကိုရှိတာကပြန်ပြီးတော့မိမိမမိမိအနာကအောင်မလုပ်တဲ့ဟာပဲကိုတို့ပြန်ပက်တာကိုဟင်မိမိကဗာများငါသားအနာမကက်အောင်လုပ်ရလို့လဲကွယ်လို့မြင်ကမိတော့ဥလိရင်အကြောင်းပေါ့ခုဥလိလင်သွားတော့မင်းသူသွားရင်အတာဘိနဲ့လုပ်ပြီးနေပါမလဲနောက်ပြီးမိမိဟာကနေပါအောင်မသွားပါနဲ့ဦးလို့တခွန်းတလေးတောင်မှလော့ကလော့ဖို့မရပဲဟာလို့ပြန်ဖြေလိုက်တဲ့အတွက်မျက်ရင်ထဲမှာဖြုံးဆူဆွတ်တက်လာပါတယ်စင်စင်မတော့ငတားလေးစိတ်မကောင်းဖြစ်မယ်ဆိုလဲဖြစ်စရာပဲမမလေးရဲ့သူ့အဖေမအရင်ခောက်ခောက်ကြီးဟာကိုဒီတော့သူ့ကိုနှိုက်ကမတိပေးမယ်လဲတွေးပြောနေတဲ့အတွက်သူ့စိတ်ကစိတ်မကောင်းဖြစ်ပြီးနေရှာတယ်ခုတော့မြင့်ဟာလေးဖအီနဲ့သားကိုစိတ်စိတ်ကကစီခွဲရတော့မင်းမမလေးရဲ့ဒါပေမဲ့မြင့်ကအင်ဒရီဆက်ပြီးအိုကွင်းတော်တော်လေးကြာရင်မြပြောက်သွားကြတော့မေဟာပဲစိတ်ဆင်းရဲခံလို့ကွယ်လို့ဖြောင်းဖြားလိုက်ပြန်နေဒီတော့သူကစိတ်ဆင်းရဲတော့ဘယ်သူခံချင်ပါလဲလို့ဒါပေမဲ့မထူတော့ပါဘူးလေမိမိလဲတောင်းပန်လို့ရတော့မှာမှမဟုတ်ပဲဆိုပြီးထွက်သွားမယ်လို့မျက်နှာလွှဲလိုက်တော့မြင့်စိတ်ထဲမှာမချိလုံးမကမချိလုံးလုံးအတပခုံးကိုအတဆွဲပြီးအတရဲ့မိမိတနာရင်ဒီအချောင်းတွေနောက်ထပ်ပြီးမပြောပါနဲ့တော့ကွယ်မိမိတဘောကတော့မိမိရောตาရောနှစ်ယောက်စလုံးကောင်းဖို့ပါပဲကွယ်နောက်ပြီးအတင်ကလေးလဲစိတ်ရခဲ့တာပဲလို့ပြောရင်အတမိကလေးကိုအตาရဆွဲပြီးညင်ဘက်ကိုလှစ်လိုက်တော့မျက်ရည်တွေရှမ်းနေတဲ့သူ့မျက်နှာကလေးဟာမျက်ရည်ဒုက္ခအမျိုးမျိုးကိုတစ်မျိုးပြီးတစ်မျိုးဖန်တီးခဲ့တဲ့သူ့မျက်နှာကလေးဟာအိုးကိုတောင်းလေမျက်နှာနဲ့တထီရဲမှုတားရင်တားလီရဲ့တားလီရဲ့မျက်နှာဟာဘာဖြစ်လို့မိမိအစစုံကိုကိုတင်မျက်နှာနဲ့မတွေ့ရတလဲကွယ်လို့စိတ်ထဲမှာတွေ့တွေ့ပြီးငတားကလေးကိုဖတ်လို့ဝမ်းနဲ့ပလက်ငုံမိပြန်ပါတယ်သူခင်ဗျာကတော့မိခင်ဖြစ်သူရဲ့ကလိန်ချုံအတွင်းရေးတွေကိုမသိရှာပဲတားလီသူကိုကိုတင်ကိုလွမ်းဆွတ်တရားလို့ငိုရဲထင်ပြီးမိခင်ကိုပင်ပြန်ပြီးချော့မော့တရားချနေရှာပြန်နေမမလေးရဲ့ကိုတောင်းလေမသွားခင်တနေ့မနေ့အစောကြီးညင်စီကိုငတားကလေးပေါက်လာတယ်ဒီတော့ညင်ကလှမ်းပြီးဟဲ့ငတားစိုးစိုးစီစီဘာများအရေးကြီးလို့လဲလို့မိတော့သူကဥလိလွင်ကအတားနဲ့ပတ်သက်ပြီးမိမိကိုစကားပြောချင်လို့တယ်လို့ပြောတာကိုဒီတော့အလန့်တကြားဘာများလဲဟဲ့တို့အတားဥလိလွင်ကပတ်တလားလို့မိတော့ဟုတ်ကဲ့ပါပါတယ်အေခန်းတဲမှာလို့ပြောပြောဆိုဆိုပဲလှစ်ထွက်သွားပါတယ်ငတားဒီလိုပြောလိုက်တာနဲ့တပြိုင်နက်စိတ်ထဲမှာကိုစောင့်နဲ့များပြောလို့လားမသိဘူးကိုတောင်းနေဟာငတားကလေးကိုသူနဲ့အတူတူရှမ်းပြည်ခေါ်သားခြင်းနဲ့အကြောင်းတောင်းပန်ဖို့လာတယ်လို့ထင်လိုက်မိပါတယ်ထင်တဲ့အတိုင်းလဲကိုတောင်းတွင်မြင့်နဲ့မြင့်တစ်ချင်းဆိုင်လိုက်မိရင်လဲမြင်တခြားထွေထွေထူးထူးတော့မဟုတ်ပါဘူးအတားကိုတောင်းတွင်နဲ့ရှမ်းပြည်ကိုလိုက်ချင်ပါတယ်မိမိပြောပြပါလို့တနေ့လုံးတညလုံးပူဇာနေလို့ခုလာပြီးပြောတာပါအဲ့ဒီလိုပြောလို့ကိုတောင်းနေကိုလည်းအလိုတူအလိုပါများလို့တော့အထင်မလွဲလိုက်ပါနဲ့နော်ကိုတောင်းနေနဲ့လိုက်မယ်ဆိုရင်အတာကလေးပညာသင်ပြတ်မယ်ဆိုတာကိုလည်းကိုတောင်းနေသိပါတယ်နောက်ပြီးကိုတောင်းနေသွားမယ်ခရီးကခရီးချင်သူကလည်းခက်ပြုတ်ပြုတ်နင်းနင်းမှမကြိုက်ဘူးဆိုတာလေကိုတောင်းနေစဉ်းစားမိပါတယ်တခါကိုတောင်းနေခေါ်သားပြန်လို့ဟိုမှာပြောပိုက်ပြီးမြင့်တို့စီပြန်မလိုက်ပြန်ရင်လဲအခက်ဆိုတာကိုလဲကုတောင်းလင်စိတ်ပူမိပါတယ်ဒါပေမဲ့သူကမေယာမကကုတောင်းလင်ကိုချီပူဇာနေလေတော့သူစိတ်ကျင်နဲ့မှကျင်နေစေတော့လို့လာပြီးပြောတာပါထိရမယ်လို့တော့အတင်းကျက်မတိုက်တွန်းပါဘူးလို့ရေပက်မဝင်အောင်စကားတွေခက်တွင်တွင်ပြောပြီးသွားလေတော့မြင့်စိတ်ထဲမှာအခဲမကြေဖြစ်ပြီးသွားပြန်နေဘာဖြစ်လို့လဲတဲ့ကြည့်ပါအောင်မမလေးသူကကိုတောင်းလင်ကငတကိုမခုတ်ကျင်ပါဘူးလေ။ဗာလီနဲ့စင်ကြေလက်ချီတွေပေးပြီးညင်းများညင်းရဲ့သေးတယ်နော်။အဲ့ဒီတော့ငတလိုက်ချင်မှန်းတီလေးလေးငတဟာညင်းကိုမြစ်ပြီးသူချစ်တဲ့ကိုတောင်းလင်နောက်လိုက်သွားချင်တာထင်ရှားပြီးညင်းရဲ့ဥအသေးတွေနာလာလေးလေးပါပဲ။နောက်ဆုံးဗာပဲဖြစ်ဖြစ်ကိုတောင်းလင်လက်တော့မထည့်လိုက်ဘူးဆိုပြီးစိတ်ပိုင်းဖြတ်လိုက်တယ်။အဲ့ဒီလိုစိတ်ပိုင်းဖြတ်လိုက်တဲ့အတိုင်းလဲစိတ်ခဏနာရှိတာနဲ့ကိုတောင်းလင်မ
ရင်သားကလေးကိုတောင်မှမျက်စီမှာမထားခဲ့ပဲနဲ့ခွဲခေါ်သွားအောင်လို့လားလို့မိလိုက်တော့ဩမြင့်ရဲ့ကိုတောင်လည်းဘာလို့လဲအပြစ်အစာအနာနယ်ကြီးပဲနော်ဒါကြောင့်အစာကပြောပါပကောမြင့်ရဲ့ကိုတောင်လည်းစိတ်ထဲမှာအတကူခေါ်ဖို့နည်းနည်းမှမပပါဘူးလို့မြင့်တို့သားမီးနှစ်ယောက်ကိုခွဲဖို့လဲမကြံစီမီယိုးအမှန်မှမြင့်တကယ်လို့မြင်ကကုတောင်းလင်ကြောင့်အတာကလေးဟာမြင့်အပေါ်အချစ်ခင်ရောက်လာတဲ့ထင်ရင်လေနေကူးအောင်တော့မဆိုင်တော့ပါဘူးခုပဲသွားပါတော့မင်းကုတောင်းလင်လွန်တမျှကူတာဝင်းချတောင်းမှန်ခဲ့ပါလေလို့မျက်နှာညှိုးကလေးနဲ့တမျိုးပြောပြန်တော့လေမြင့်စိတ်ထဲမှာတနာတလူလူဖြစ်သွားပြီကုတောင်းလင်မြင့်လေစိတ်ညစ်နေတော့မှုပါစတဲ့တွေ့ရကိုစွပီးပြောလိုက်မိတာပါကုတောင်းလင်ရဲ့စိတ်လည်းမရှိပါနဲ့တော့လို့သူ့ကိုပြန်ပြီးတောင်းပန်လိုက်ရတယ်။နောက်တနည်းမနဲ့ယထာနဲ့ကိုတောင်းလင်းမြမြုပ်ကိုလိုက်သွားရမှာမို့အစောကြီးထကြတယ်။ငတာကလည်းပြောမရဘူးဆိုတာဒီလိုညစ်အနာလာပြီ။မင်းမီးရှမ်းပြည်အထိလိုက်မသွားရတော့မြမြုပ်အထိတော့လိုက်ပြရစီနော်လို့တနာစပွဲပူစားတာနဲ့အေးကွယ်မြမြုပ်အထိတော့လိုက်သွားချင်လိုက်သွား။တရက်နှစ်ရက်ထက်ပူကြရင်တော့မင်းမီးဟာမင်းကိုလွမ်းတာနဲ့တည်ပြီးလို့မှတ်ထားတော့လို့သူပြန်မလာပဲမနေရဲအောင်ပြောလိုက်ရတယ်။တကယ်တရားသဖြင့်ဆိုတော့လေမမလေးရေသူတို့နှစ်ယောက်ခွဲကြရတာကိုမြင့်စိတ်ထဲမှာကြည်လည်းမကြည့်ချင်ဘူးမြင်လည်းမမြင်ချင်ဘူး။ตาနဲ့ဖအေးနဲ့ตาဘလူများနေကြမလဲနော်။လို့ဒါစိတ်ထဲကထင်အောင်မြင်အောင်ဖြစ်နေမိတယ်။အင်ကထွက်ခန်းကြီးကြတော့အတင့်ကလေးကလည်းသူ့အဖေမို့မျက်ရည်လဲနေရှာတယ်။ဒါပေမဲ့အတင့်စိတ်မိတ်ပြီးမြူတိတ်ထားလို့ထင်ပါရဲ့။ညီလေးရုံမတပါငိုလားရှိုက်လားမလောက်ရှာပါဘူးသူတို့သွားပြီးတဲ့နောက်တနေ့လုံးလိုလိုပဲညင်ကလည်းညင်အပူနဲ့အတင့်ကလည်းအတင့်ပူနဲ့နှစ်ယောက်သားညင်ရီကိုမိဖွဲ့လို့တမင်မင်တရှုံရှုံဖြစ်ပြီးနေကြတယ်အဲ့ဒါနဲ့ပဲတနေ့ကုန်ရပြန်နေအတာကလေးကမသွားခင်မိမိအတာနှက်ပြန်ကညနေပြန်လာခဲ့မင်းနော်အတင့်ကိုလေးတာကိုနှက်ပြန်ညနေလောက်စောင့်နေဟုတ်လားလို့မှတ်သားတဲ့အတွက်မြင့်နဲ့အတင်တူစောင့်နေကြပြီမဲ့နေသားဝင်ရောအတာကလေးပေါ်မလာပါဘူးမိမျိုးကနေနောက်ဆုံးယထာစိုက်တော်လေးပမလာပြန်မှုဒီရောမြင့်ရင်တွင်မှာဒီကနေ့အောင်ပြီးဟင်းငါတားထားလို့တမင်အရွက်တိုက်ပြီးလိုင်များသွားလေရော့တလားလို့ကြောက်ကြမိလိုက်တယ်ဒါပေမဲ့ဟေးငါတားလေးလိုက်ချင်အောင်ကိုတောင်းလင်ကတော့ဘယ်နည်းနဲ့မှခွန်မမဟုတ်ဘူးငါစိတ်ဆင်းရဲတာရှုစိတ်မှမဟုတ်ဘူးအတင်းအကျပ်ပြန်လှမ်းမှလည်းလူပဲကိုတောင်းလင်ကိုအမှုမဲ့အမှတ်မဲ့အားကိုလိုက်မိတယ်အတင်းကလည်းမမြင်မြင်စိတ်တိတ်ပြီးမပူပါနဲ့လေကိုလေးတာကမလီမှာဘူးပြန်လာမယ်ဆိုရင်လာမှာပါပဲလို့အားပြေးပြန်လေတော့အတာကအတင်းကိုတိတိချာချာပြောသွားလို့လားလို့ညင်ကမိမိတာကိုဒီတော့အတင်းကိုပြောတော့မပြောပါဘူးလို့ဖြေလိုက်တဲ့အတွက်လို့အတာပြန်လာလိမ့်မယ်လို့အတင်းဘယ်နဲ့တိတလဲလို့ထပ်ပြီးမိလိုက်တော့သူကလေးကလေမြင့်ကိုရှက်သေးရှမ်းပြီးအဖြစ်တစုံတရာရှိနေတဲ့မျက်နှာကလေးနဲ့မောကြည့်ရင်ကိုလေးတာဟာအတင့်ကိုမပြောဘဲအတင့်ကိုမတိုင်ပေမဲ့အတင့်ခွင့်မရဘဲဘာကူမှမလုပ်ဘူးလို့ပြောပါတယ်ပြောပြီးတာနဲ့တပြိုင်နက်လေသူ့မျက်နှာအောက်ချပြီးရှက်တလူလူကြောက်တလူလူဖြစ်ပြီးနေလေတော့မျက်စိတ်ထဲမှာထိတ်ကနေဖြစ်သွားပြီဟင်းငတာနဲ့များခလေးချင်းဘာဝချစ်ကြိုက်နေကြပြန်တလားလို့တခါတည်းစူးရင်လိုက်မိတယ်။နောက်ပြီးဟုတ်မယ်မထင်ပါဘူးလေလို့လည်းဖြစ်မိပါသေးရဲ့။ဒါပေမဲ့အတင်ကလေးအမူအရာကြည့်ရတာအတင်ကလေးစကားထောက်ရတာဖြင့်ငတာကချစ်မချစ်စိတ်မစိတ်ကိုသာအတက်မပြောနိုင်ပေမယ့်အတင်ကတော့ချစ်ကြိုက်နေပြီဆိုတာကိုတထစ်ချပြောနိုင်နေ။ဒီတော့ငတာကကိုအတင်ကိုအတင်ချစ်တယ်လို့များချစ်နေတည်တလားလို့မြင့်စိတ်တိတ်ပူသွားတာပဲမမလေး။အဲ့ဒီလိုဆိုရင်ဖြစ်အခက်ပဲနော်အခက်အပင်နောက်ပြီးငတာဟာခုမချစ်နဲ့အောင်တော့အတင့်ဒီလိုရှက်သွေးရှမ်းပုံစကားဆမ်းပုံတွေကိုမြင်မှတိမှဖြစ်တနေ့မဟုတ်တနေ့တော့ချစ်မိကြမှာပဲချစ်မိရင်အတာနဲ့အတင့်ဟာအိုးမတွေးရဘူးမမလေးမတွေးရတော့ဘူးဒီတော့ဟဲ့ဘာပဲဖြစ်ဖြစ်ခုရှောက်မှနောက်ရှင်းနေအတီလင်းတီးရအောင်ဆိုတဲ့သဘောနဲ့နိုးအတင့်စိတ်တော့ကကောဒီလိုပဲလာလို့မိလိုက်တော့အတင့်ဟာမြင့်ကိုအဖြစ်မပေးတော့ပဲမြင့်ရင်ခွင်းနဲ့လှဲ့ပြီးတဲကြီးမဲကြီးဘောပါရောဒီတော့မှဟုတ်ပါပြီဟုတ်ပါပြီလို့
မြင့်ရင်တဲကပူပြီးငတာကလေးပြတ်မလာပါစေနဲ့ကိုတောင်းနဲ့ခေါ်ပြီးသွားပါစေတော့လို့တမျိုးပြင်ပြီးဆူတောင်းမိပြန်တယ်ဒါပေမဲ့စိတ်ထဲကမချီလွန်းလို့တောင်းဆူတောင်းလိုက်ရတယ်ငတာကလေးဟာမျက်ပြန်ခါကြတော့မြင့်ရဲ့ဒုက္ခဒုက္ခတွေကိုကူညီပြီးခံစားဖို့မြင့်ပယောကနဲ့ထောင်ထားမိခဲ့တဲ့နှောင်ချိုးကြော့ခွင်းကြီးထဲမှာအလူလဲခံစားရဖို့အမိုက်ကောင်ငတာကလေးပြန်လာရအောင်မယ်လို့တစ်ထစ်ချယုံကြည်မိလိုက်တယ်တခါတုန်းကတော့မြင်ဟာကြွက်ကလေးတကောင်ကိုကြောင်ကဖမ်းပြီးလက်နဲ့ပုတ်တန်းကစားနေတာတွေ့ရဖူးပါတယ်အဲ့ဒီတုန်းကမြင်လည်းပဲကြည့်ကောင်းကောင်းရှိတာနဲ့ဆက်ပြီးကြည့်နေတော့ကြောင်ကကြွက်ကိုသူ့လက်နဲ့ပုတ်လိုက်ခတ်လိုက်တာဟာစင်ကြီးစားရာစိတ်မခံတာဆိုသလိုကြွက်ကလေးမှာရိုးတိုးရင်တိုင်ဖြစ်ပြီးသူ့ကိုယ်သူတောင်မနိုင်ရှာတော့ဘူးအဲ့ဒီလိုဖြစ်မှန်းသိလေတော့ကိုရင်ကြောင်ကခက်ရှောင်ရှောင်အမူလုပ်ပြီးကျက်စုပ်ကလေးနဲ့မလန်မကတ်မှာဟိုကြည့်တလူလူဒီကြည့်တလူလူကျက်ကိုပဲတတိမြေပြီးနေပြန်တလူလူအမှုမဲ့အမှတ်မဲ့အမိကိုနဲ့ကိုကလေးဆက်နေတော့ဖြုံးဆူကျက်ကတော့လွတ်ပါပကောဆိုပြီးပြေးတာကိုဒါပေမဲ့အကင်ပါပီတာနားလေပီတာဖြစ်တဲ့ကြောင်ကတော့အလွယ်တကူဖမ်းယူလိုက်တာပဲအဲ့ဒီလူနဲ့ကြီးနှစ်ခါသုံးခါလောက်ပြေးဖို့မလွတ်မှန်းတိတိလာတဲ့ပြင်နောက်ဆုံးကြတော့အာအင်နဲ့ချီပြီးဟိုကြောင်ရဲ့လက်တွင်းသို့တက်ဆင်းလိုက်ရပါလေရောဒီတော့မှပဲကြက်ကလေးကိုကြောင်ကမပင်မပန်းကိုက်ဖြတ်ဝါမျိုးပြစ်လိုက်ပါတယ်မြင်လဲအဲ့ဒီပုံပန်းကြနေပြီမမလေးရဲ့တခါတခါတော့လဲမြင့်ဟာဖြစ်လွတ်ပြီးကျွတ်ပြီးလို့အောင်းနေပြီးစိတ်ညစ်စရာဝမ်းနည်းစရာတွေမင်းလိုပြောက်လို့တခါတခါတော့လဲအဲ့ဒီစိတ်ညစ်စရာဝမ်းနည်းစရာတွေဟာပေါ်ပေါက်လာပြန်တော့လည်းပင်ညင်ရဲ့စမာဆူးဟာမြင့်အပေါ်အညိုကြီးညှို့ပြီးတမျိုးပြီးတမျိုးနှင်းစစ်နေတယ်လို့ထင်လိုက်မိပါတယ်။မင်းမျိုးလိုက်သွားပြီးတဲ့နောက်တနေ့မနေ့အစောကြီးပဲငတပြန်လာတယ်။ပြန်ပြန်လာချင်းအတင့်စီကိုတော့မသွားဘူး။မြင့်စီကိုထိုက်ရိုက်လာပြီးမမေဟိုရောက်တော့လေ။ဦးလင်းလွင်နဲ့တညနေချင်းသေးတဲ့စိတ်ပေါက်လာလို့ဟိုမှာပဲတညအိတ်ခဲတယ်။စိတ်မဆူးနဲ့တော့လို့တာပြန်တော့မြင့်ဟာသူစိတ်ဆိုးဖို့နိနေတတသူပြန်လာလို့တောင်တိတ်ဆိတ်မကောင်းဖြစ်သွားပြီးအဲ့ဒီတော့မတဟာအတင့်ပေါ်မှာထူးထူးဆန်းဆန်းချက်သလားရိုးရိုးတန်တန်ပဲချက်သလားလို့ဝေခွဲမိရတာကတမျိုးဘာပဲဖြစ်ဖြစ်ခုကလေးကခွင့်မဆိုတဲ့အရေးကိုလည်းတွေးမိတာကတချောင်းချောင်းအိုးမိမိကဖေတုံးကများစိတ်ဆိုးဘူးလို့လည်းသားရင်မိမိသားပြန်လာမယ်ဆိုတာလည်းအတိသားပဲအတင်ကတော့ကိုလေးတာဘယ်နည်းနဲ့မစိုးပြင်လာပါပဲလို့ပြောတည်တယ်လို့စကားဆလိုက်တော့အောင်မင်းငတိအယူမကဘယ်နည်းများတည်တယ်လဲလို့ပြန်ပြီးပြောပါတယ်တန်တော့ဒီစကားမျိုးထောက်ရင်ဖြစ်ခီးမပေါက်တန်သေးဘူးတားမြင့်မယ်ဆိုရင်လည်းဖြစ်နိုင်သေးတယ်ဆိုပြီးမင်းကအတားရင်တနေ့ကလေမိမိစိတ်ညစ်ညစ်ရှိတာနဲ့ငတာကိုကိုတောင်းနေနေမထည့်ဘူးလို့ညင်းလိုက်တာငတာကတော့မိမိဟာတိတ်ပြီးခဲရင်နေလို့ထင်ပါပဲ။ဒါပေမဲ့ခုတော့မိမိခွင့်လွတ်ပါတယ်ကွ။တားလိုက်သွားခြင်းလဲထပ်ပြီးလိုက်သွားအောင်လေ။ကိုတောင်းနေစီကိုတော့စင်းကြူပါ။ငတာလိုက်လာပြီလို့တန်ချိုးရိုက်လိုက်တာပေါ့ဟုတ်လားလို့စကားခင်းလိုက်တော့ဟာမလိုက်တော့ဘူးမိမိ။တားလည်းမမိုက်တော့ပါဘူး။မိမိပြောတဲ့အတိုင်းတားလိလိုက်သွားရင်စာတင်လဲပြတ်ဦးမိ။မိမိတို့အတင်းတို့နဲ့လဲဝေးပြီးတောင်းမိ။ဒီတော့နောက်73လေးလောက်ပင်နာပြီးတားလီရန်ကုန်ဆင်းသွားမယ်။ကျောင်းကလည်းနောက်တနင်္ဂနွေနှစ်ပတ်သုံးပတ်လောက်ဆိုရင်ခွင့်တော်မှာလို့ပြောတာကိုအဲ့ဒီလိုပြောလိုက်ရင်ပဲအင်းအချက်ကောင်းတစ်ခုတော့လက်လွတ်သွားပြန်ပြီလို့အောင်းမိပြီးသူ့ကိုလိုက်သွားပါလို့အတင်းနားပူပြန်တော့လေတမျိုးတမျိုးထင်မှဆိုတဲ့အတွက်တစ်ခုမဟုတ်တစ်ခုတော့ဖြစ်ဖြစ်မြောက်အောင်လို့အုံးမှာပဲဆိုတဲ့အချက်နဲ့အော်အတားတို့ကျောင်းခွင့်တော်မင်းလားဒါဖြစ်လေအကောင်းသားပဲလीငါသားကျောင်းမပြန်ခင်သားမိမိတို့အတိမိတ်ဆွေတွေခေါ်ပြီးထမင်းကျွရအောင်လို့ပြောပါတယ်ထမင်းကျွရအောင်လို့ပြောလိုက်ပြန်တော့လေအတာကလေးမှုနေတုန်းကသူ့တငယ်ချင်းတွေကိုထမင်းကျွတာတွားပြီးတတိယပြန်နေကိုကိုတင်ကိုလည်းပြေးပြီးမြင်ပြန်နေဒါပေမဲ့အခုမိတ်ဆွေတွေခေါ်ဖိတ်ပြီးတပြိုတပါးစီထမင်းကျွလူတွေဆန္ဒကတော့တခြားမဟုတ်ဘူးမမလေးအတာနဲ့အတင့်အတွက်ကြောင့်ပဲအချစ်ဆိုတဲ့အညအဖူးကလေးဟာငငယ်ရရကစပြီးမြေတောင်မြောက်လို့စောင့်ရှောက်ကြည့်ရှုလာမယ်ဆိုရင်အဲ့ဒီအညအဖူးကလေးဟာကုမျိုးပေစာပြီးညမကြာမီပြီး
ကောက်ကောက်ဆွန်းဆွန်းအချစ်ပန်းစီပွင့်လာနိုင်ပါတယ်အဒီအညွန့်အဖူးကိုခုလိုက်ဆက်လိုက်စိတ်လိုက်ညှက်လိုက်ဖြတ်တောက်လိုက်မယ်ဆိုရင်လဲတခါရင်အညွန့်တုံးလို့လုံးလုံးကိုမဖွင့်ဖြိုးတော့ဘူးအခုလဲအတပေါ်မှာထားတဲ့အတင်းရဲ့မြစ်တာဟာတိတ်ပြီးမကြီးမားသေးပြီးဟက်လိုက်တားလိုက်တဲ့လမ်းကြောင်းပေးလိုက်ရရင်ဖြစ်ရောက်ကောင်းရမလားဆိုတဲ့အကြံနဲ့အတိမိတ်ဆွေကိုခေါ်ပြီးထမင်းကျွေးမြင်ချင်တာပါထမင်းကျွေးတဲ့အခါမြင်းတို့နဲ့နှစ်အိမ်သားကဝင်းထောက်သားမောင်လှကြီးကိုဖိတ်မိမောင်လှကြီးကလေးဟာလည်းအစိုတိအင်မတန်ဝါဒနာပါတယ်သူမိဘများကလည်းဒီပညာကိုလိုက်စားဖို့အားပေးထားကြတဲ့အတွက်ကျောင်းပွဲအရက်ပွဲတွေမှာသူမပါတာမရှိဘူးအတီးဆိုစုပေးပွဲတွေမှာစုတစိတ်တွေရခဲ့တာလေတတိတန်းကြီးပဲမမလေးရဲ့ဒီတော့သူတို့အချင်းအစိုးအတိနဲ့ပတ်သက်ပြီးတစ်နှစ်ထက်တစ်နှစ်ရှေ့လျှောက်ရင်းနှီးသွားအောင်မျှော်လင့်ပြီးစီမံရတာကိုကိုရွှေတာဆိုတဲ့ကိုရွှေတာကတော့ကချီတဲ့ရဲ့တားပြီတယ်ဒီလိုဘက်မှာဝါသနာမပါတော့တချင်းတစ်ပုတ်တောင်စုံအောင်မရရှာဘူးနောက်ပြီးတော့မောင်လှကြီးဟာလူချောလူလာပညာဗဟုသုတကလည်းများတဲ့အပြင်သူကြည့်ရတာအတင့်ကိုလည်းမျက်စိကျနေပုံပေါ်တယ်ဒီတော့မောင်လှကြီးနဲ့အတင့်ဟာထမင်းစားပွဲကစားလို့တယောက်နဲ့တယောက်နှီးဆက်တထန်နှီးဆက်ပြီးယူနီသွားနိုင်တာပဲအတင်ကလည်းမောလကြီးကိုတော့သဘောကျပုံရတယ်တခါတခါမောလကြီးများချက်ရှိကဖြတ်ပြီးသွားတာမြင်လိုက်ပြီလားဆိုမှဖြစ်ပြုံးဆာဆာနဲ့လှမ်းပြီးပဲခေါ်လိုက်တော့မလို့လို့တခါတခါလဲမျက်နှာသားလေးဥပြီးအလိုမကျတယ်လို့လို့ဒါရီကိုမြင်ခဲ့တွေ့ရဖူးပဲများလီတော့သူလဲအပြန်တင်ကစားမောလကြီးဘက်တင်ပြီးရင်းစင်လဲရင်းပါပဲဆိုတဲ့သဘောနဲ့ခုလိုဆက်တွယ်ပြဖို့ကျင်တာပါအဲ့ဒီလိုထမင်းကျွေးရအောင်လို့ပြောလိုက်တော့အတကလေးဟာလန်းတာအားရနေဟုတ်တယ်မိမိကျွန်တော်လေးတောက်ခဏနေမှုကျွန်တော်မိဆွေတွေခေါ်ဖိတ်ကျွေးရရင်ကောက်မှာပဲလို့ပြောတာကိုအတဟာမြင့်အကျံကူတော့ဘေးမှာတွားပြီးတင်းနိုင်ပါမလဲသူကတော့သဘောယိုးနေကောင်းသားပဲတယ်အရေးကြုံတဲ့အခါများဆိုတော့ပါတော်တမိတော်မတွေးတွန်းနိုင်တော့ဘူးမူသားတုံးတဲ့အခါတုံးလို့ကျဆုံးတာကလေးငတအတွက်လေအရှိတကွဲအကျိုးနဲ့မဖြစ်ရလေအောင်ကြံဆောင်ကြိုးစားရတော့မင်းအဲ့ဒီတော့ထမင်းကျွေးဖို့ကိစ္စကိုမြင့်လေပဲတုံးလေးရဲ့အတွင်းအပြင်းစီမံရတာပေါ့မောင်မှကြီးပါဝင်လူဆယ်ယောက်လောက်ကိုလည်းတည်တံ့ရွေးချယ်ပြီးဖိတ်မှန်ကပြုလို့အဲ့တုံးလေးရဲ့အတွင်းမှာလူမအားစိတ်မအားကိစ္စတွေတင်ပြတာပဲဒီလိုနဲ့ပဲထမင်းကျွေးမင်းညရောက်ပါရောတညက်နေလုံးညင်စီမံခန့်ခွဲစရာရှိတာတွေကိုခက်တုတ်တုတ်စီမံခန့်ခွဲပြီးအတင်ကလေးကိုကြီးအလှပြင်းမိနေတာပဲငကူကလေးကခက်ချောချောခက်လက်လာဆိုတော့စင်ပြင်းပြီးပြေးလိုက်တယ်ဆိုရင်ပဲကြိလိုက်တိုင်းရင်မြင်လိုက်တိုင်းလှလာပြီးတကယ်ချစ်စရာအပြူကြီးဖြစ်နေတာပေါ့အဲ့ဒီတော့မှညင်အကြံဖြင့်အောင်းတော့မင်းမောင်လာကြီးဟာအတင်ကလေးမြင်ရင်ချစ်ချင်မှာပဲချစ်လာတယ်ဆိုလို့ရှိရင်သူတို့နှစ်ယောက်ပုံမူရင်းနေပြီးအတာနဲ့ဝေးတော့မင်းအဲ့ဒီလိုအတာနဲ့ဝေးလေးလေးညင့်သဘောကြလေးလေးညင့်စိတ်တရရလေးလေးဖြစ်မှာပဲလို့စိတ်ထဲမှာတွေးမိပြီးစိတ်ရည်တလူလူဖြစ်သွားတယ်နင်းနေကလေးမှောင်စားပြူလာတော့ထမင်းဖိတ်ကြွေးထားတဲ့ဧည့်သည်တွေလည်းတဖြည်းဖြည်းရောက်လာကြတယ်ရောက်လာကြတဲ့အထင်းမှာမောင်လှကြီးကတော့အရင်ဆုံးတည်းကပေါ့ရောက်လာတာနဲ့တပြိုင်နက်လဲအတင့်ကိုနှုတ်ဆက်ပြီးစကားလက်ဆုံးကြချင်တဲ့ပုံမှာပဲဒါပေမဲ့အတင့်ကတော့အတာနဲ့အတူတူလာသမျှလူတွေကိုကျူးစွနှုတ်ဆက်လို့အတော်တက်ပြီးနေတာပေါ့။နောက်တော်တော်ကလေးကြာတော့မှငတာကဘာများပြုတ်လိုက်တလဲမသိဘူး။နှကန်းလေးစုပြီးမောင်လာကြီးနေကြီးနေတာပဲ။အဲ့ဒီခါကြာတော့မှငတာကူတောင်းတတိယပုံမပေါ်တဲ့ပြင်ပြူရီထမရဲ့မောင်လာကြီးနဲ့နှစ်ယောက်သားဟာတီတီတမောမောနဲ့တော်တော်တော့ဖြစ်ပြီးနေကြတယ်။ငတာကလည်းနောက်လာသမျှဧည့်သည်ကိုမောင်လာကြီးနဲ့အတင်တို့ကသူ့ကိုတတိမရတယ်လို့သူအတာကလည်းနောက်လာသမျှဧည့်သည်တွေကိုနှုတ်တဆက်သေးဆက်ပြီးညီယာထိုင်ခင်များပေးလို့မောင်လာကြီးနဲ့အတင်တို့ကသူ့ကိုတတိမရတယ်လို့သူကလည်းသူတို့ကိုတတိယပုံမပေါ်လီတော့ဘူးအဲ့ဒါနဲ့နောက်ဆုံးဧည့်သည်ရောက်လို့လူဆုံးပြီးဆိုတော့မှထမင်းဝိုင်းဝင်ထိုင်ချပါတယ်ငတာကတော့အင်တယ်ဖြစ်နေတဲ့အတွက်လောကွတ်တွေမြန်မြန်နဲ့စားတော့ကြဖို့တိုက်တွန်းရင်အတူဝင်ပြီးစတာပေါ့အတင့်ကလည်းမောင်လာကြီးနေပြီးမှကတ်ထိုင်ပြီးမောင်လာကြီးကိုထမင်းထည့်ပေးရတာနဲ့ဟင်းနှိုက်ပေးရတာနဲ့အလုရှုပ်ပြီးနေပါတယ်တစ်ချက်တစ်ချက်ငတကူမော့မော့ပြီးကြည်တာကိုတော့မြင့်ဂယုစိုက်မိလိုက်ပါရဲ့
ဒါပေမဲ့အဲ့ဒီလိုမိုးကြည့်လိုက်တိုင်းငတဟာထမင်းစားတဲ့အခါစားပြီးသူ့မိတ်ဆွေတွေနဲ့စကားများတဲ့အခါများနေလို့ညနေချင်းကိုမစုံနိုင်ကြဘူးထမင်းစားတော့ပြီးတဲ့နောက်အခန်းထဲမှာနှစ်ယောက်တည်းသုံးယောက်တည်းဆိုသလိုဝိုင်းဖွဲ့ပြီးစောင့်တိတဲ့လူကတီးတယောထိုးတဲ့လူကထိုးပတလားခောက်တဲ့လူကခောက်တချင်းဆိုတဲ့လူကဆိုနေတချို့ကလည်းဥရရရစကားတွေလျှောက်ပြောနေကြပြီးပြန်နေအဲ့ဒီခါမှာမောင်လှကြီးနဲ့အတင့်ကလည်းတည်းတွေတပြင်းဧည့်သည်တွေနဲ့ခက်ခွက်ခွက်မှထိုင်ပြီးမောင်လှကြီးကစန်းကောက်ကြီးတီးလို့အတင့်ကစီနေချက်ကိုကင်ပြီးပန်းပြန်လေတချင်းကိုဆိုပါတယ်အစုနဲ့အတီးဟာအန်ကိုက်ပြီးအလိုက်ကြီးလိုက်လေနောက်ဆုံးတော့တခြားလူတွေဟာကိုအတီးကိုရက်လို့သူတို့ဘက်ကမြတ်တော်မခက်ငင်းနေကြပါယောတချင်းဆုံးသွားတဲ့နောက်အတမိတ်ဆွေတယောက်ကကဲကုတာထမင်းကလည်းတိတ်စားကောင်းအစုကလည်းတိတ်နာထောင်ကောင်းနဲ့ဆိုတော့ဇင်ရစ်ပြီးငိုက်ငိုက်လာကြပြီဒီတော့ကျွန်တော်တို့လည်းမငိုက်ရလေအောင်အတင်ကလေးကိုဒရော်မြင့်တင်ကြားထားတဲ့ပညာဆွမ်းကလေးတီဆွမ်းရလေအောင်ကြားရယုံနဲ့တင်းတိမ်မနေကြရလေအောင်တချင်းရောအကကလေးတစ်ချီလောက်ညင်ပါစေခြင်းနဲ့ဗျာလို့ပြောတော့အတကအိုးဟုတ်သားပြီဆွဆော့ကပြောရောပေါ့ဗျာလို့ရီမောမောနဲ့အတင်ပတ်လေပြီကိုင်းအတင်ပရိသတ်ကအတင်ရဲ့ကာကျိုးကိုအများကြီးမျှော်လင့်ပါတဲ့လို့ခရွတ်ရွတ်ပဲပြောလိုက်တယ်။ဒီတော့မောင်လာကြီးနာပုံပုံစုံစုံကလေးထိုင်နေတဲ့အတင်ကချက်ချင်းဆိုသလိုခေါင်းငုံသွားပြီးဟေးမဟုတ်တာကိုလေးတားရဲ့ရှက်စရာကြီးလို့ညင်လိုက်တော့ဟင်ဒီလိုနေရာမျိုးမှမဆူရင်မကရင်ဘယ်မှာသွားပြီးစုံးကောင်းမှလဲတင်ကလည်းတိခတ်တာကိုကြည့်ကျင်နေကြလို့တောင်းမနေမှလို့မျက်နှာခပ်ပြက်ပြက်နဲ့ခက်တက်တက်ပြောနေတော့ညင်ကပဲကြားဖြတ်ပြီးဟုတ်သားပဲအတင့်ရင်ကလိုက်ပါလို့တိုက်တွန်းလိုက်ပါသေးတယ်။ဒါပေမဲ့အတင့်ကအနားမှာရှိတဲ့မောင်လာကြီးကိုတစ်ချက်မောကြည့်ပြီးပူရှက်သွားတယ်ထင်ပါရဲ့။ခေါင်းကိုကြည့်ခါတာပဲ။အဲဒီတော့မောင်လာကြီးကဟုတ်သားပဲကပါလာအတင့်ရင်လှကြည့်လေကြည့်ချင်လို့ပါလို့တောင်းမှန်လိုက်ရင်ပဲမောင်လာကြီးကိုမတိမတားအတိတ်ပဲပါကွာကလေးစောင့်နေကြည့်လိုက်ပြီးမိမိမြင့်ဘာဆိုပြီးကရမလဲလို့ညင်ကိုမေးရကိုဒီတော့ညင်ကစွတ်ကျင်တာဆူလီလို့ပြောလိုက်တော့မောင်လာကြီးဘက်ကိုလှည့်ပြီးကာလာဘောလာရှေးတချင်းကြီးတွေကလာလို့ရှက်တလူလူကြောက်တလူလူမီးပြန်နေဒီတော့မောင်လာကြီးကလည်းပြုံပြုံကြီးလှုပ်ပြီးအတင့်တဘောလို့ပြောလိုက်တော့အတင့်ကခြောင်ကလေးတစ်ချက်ဟန့်ပြီးခိုင်ပန်းစုံယူရီယာတချင်းကြီးကိုကောက်ဆူလိုက်ပါတယ်အမလေးရဲ့အဲ့ဒီတချင်းကြီးတွေကိုညင်တင်ကြားထားတဲ့ပြင်ငကူကလည်းနိုင်အစူအကကလည်းပိုင်းဆိုတော့နားထောင်လို့ကိုမငီးနိုင်ပါဘူးကာကျူးကလည်းယူရီယာ12ခန်းအစုံကြီးကရတော့တိတ်ပြီးကောင်းတာပဲမောင်လာကြီးတို့တတွေ့ဖြင့်သဘောတိတ်ကြပြီးလက်ခုလဝါတီလို့နောက်ထပ်စူပါအောင်တို့တောင်းကြပြန်သေးတယ်ဒါပေမဲ့အတင်ကမစူမကတော့ပါဘူးစင်နိုင်လောက်ကြတော့အဲ့ဒီတွေလည်းကုံထပြန်ကြသွားတယ်အဲ့လိုပြန်သွားပြီးရင်တော့ညင်ရင်အတင့်ရင်အတရင်၃ယောက်ထဲကျန်တော့မှခုအိတ်ခန်းကိုအတီးတီးခွဲသွားကြမယ်လို့ပြီးမသွားခင်ကလေးမှအတင့်ကညင်ကိုတောင်းနှုတ်ဆက်ဖို့မရပဲနဲ့အတကူတောင်းကိုလေးတာအတင့်သွားရတော့မယ်လို့နှုတ်ဆက်လိုက်တာကိုဒီတော့ငတာကကြွပါခင်ဗျာကြွပါအတော်ကလေးပျော်လို့အတော်ကလေးလဲမောသွားတယ်ထင်ပါရဲ့လို့ခနုခနဲ့ဖြေလိုက်တယ်အတင့်ကတော့မကြားသလိုလုပ်ပြီးအိမ်ပေါ်ကိုအပြေးတက်သွားလို့မြင်ကဟဲ့ငတာသူ့သွားပြီးစပြင်ပြီမင်းမျက်နှာကလည်းရှစ်ခေါက်ချိုးကြီးနဲ့ဘာဖြစ်ရတာလဲလို့မိလိုက်တော့မရိပ်မိဘူးလားမမေရအတင့်ဟာလှကြည့်နေကြီးတညာလုံးတွဲတွဲနေတာပဲနောက်ပြီးတော့လေအတာနဲ့မမေကတချင်းစုခိုင်းကခိုင်းတော့ဖြစ်မရဘူးသူလှကြည့်စုခိုင်းကခိုင်းတော့ပဲရတော့တယ်လို့စောင်းကြီးအောင်ကြီးပဲပြောပါတယ်ဒီတော့မြင်ကပဲဘာဖြစ်တယ်လဲတာရင်သူလည်းပဲသူခင်မင်တဲ့လူလာတဲ့လူကခိုင်းတော့မှရကျင်နေရမပေါ်မင်းကလေးဆိုတာတီးချိန်တန်လဲတီးပွင့်ချိန်တန်လဲပွင့်ရတယ်ကွယ်သားရဲ့လို့မြင်းကလည်းဘုံဘွန်ပဲဖွင့်ပြီးပြောလိုက်တော့အော်ဒီလိုလားကျွန်တော်ကတော့လို့ရှေ့ဆက်ပြီးပြောမယ်လို့ပြီးမှအင်းလေးဒါပဲကောင်းပါတယ်လို့မဟုတ်ရင်မောင်နှမအချင်းချင်းလို့စကားဖြတ်ပြီးရုတ်တရက်လိုက်ပြန်နေအိုးမြင့်လေးအဲ့ဒီမောင်နှမချင်းဆိုတာကြားလိုက်တာနဲ့တပြိုင်နက်အသက်ရှူမှပြီးမျက်လုံးတွေပြသွားတယ်။ငတာကတော့ငငယ်ရွယ်ရွယ်ကလေးကလေးကအတင့်နဲ့အတူတူနေလာတာကိုအတင့်ကတော့မောင်နှမမောင်လှကြီးကတော့တစိမ့်လို့ပြောချင်တဲ့လက္ခဏာပါပဲ
ဒါပေမဲ့သူကဖူးမတိဖာမတိမောင်နှမအချင်းချင်းလို့ပြောလိုက်တော့သူတိလို့ပဲပြောလိုက်တာလားအမှုမဲ့အမှတ်မဲ့ပဲပြောလိုက်တာလားလို့မြင့်ဟာစိတ်ထောက်ချပြီးခုနကပြောတယ်လို့မျိုးလုံးမေးပြသွားတယ်အဲ့ဒါနဲ့မင်းဟန်ဆောင်ပြီးအေးကွယ်အဲ့ဒီလိုအောင်မေးပြီးချစ်ချစ်ခင်ခင်နေကြပါလို့လေးလေးတွဲတွဲကြီးပြောလိုက်ရင်ပဲခြာခနဲ့လက်ထွက်သွားပါတယ်ဒီတော့မှမြင့်မှာလွန်ခဲ့တဲ့ရက်တွေက ညူတိတ်ထားခဲ့ရတဲ့အလုံးကြီးဟာပြုံးကနေကြပြီးငါအကျန်တော့ဖြစ်အောင်မိထင်ပါရဲ့လို့ဝန်တာမိလိုက်တယ်။ဒါနဲ့တာဝန်ကလည်းအေးအိတ်ကလည်းမအိတ်ချင်သေးတာနဲ့အပေါ်တက်လို့မြင့်အခန်းဘက်လျှောက်သွားတယ်။ဒါပေမဲ့အတင့်အခန်းရှိရောက်တော့တရှုပ်ရှုပ်ငိုတန်းစားလို့အတင်းတကာတွန်းပြီးကြည့်လိုက်တော့အတင်ကလေးဟာကတင်ပေါ်အလျားမောက်ပြီးရှိုက်ကြီးတငယ်ငုံနေတာကိုတွေ့ရတာကို ငါဘာများဖြစ်တယ်လဲလို့အတင့်ကိုအသာရဖက်ပြီးအတင့်ဘာဖြစ်တယ်လဲငါတာနဲ့စိတ်ဆိုးကြပြန်သလားလို့မေးတော့အတင့်ကရှာရင်းနေနေမဟုတ်ဘူးမမေမင်းရဲ့အတင့်ကလေသူ့တငယ်ချင်းတွေလာတယ်ဆိုတော့အတင်လေးမျက်နှာရအောင်ဆိုပြီးဒါသမ्या တငယ်ချင်းတွေကိုသူနဲ့တူတူစီးပြီးကြတာပေါ့အဲ့ဒါသူကစီးကြောက်ကောင်းလားမင်းကလေးမင်းကလေးနေရာမှာမနေရကောင်းလားလို့ဆူလို့လိုက်တဲ့ပြင်လူကိုလည်းမျက်နှာထားကြီးနဲ့ စကားထောင်မပြောဘူးသူဒီတော့အတင်ကဝန်းနေလွန်းလို့အရွက်တိုက်ပြီးသူ့အနားလည်းမကပ်ဘူးသူမျက်လေစကားမပြောဘူးသူတချင်းဆိုခိုင်းတော့လည်းမဆိုဘူးအေးဒါအေးဒါအတင်စိတ်မကောင်းလို့ငူတာပါလို့ပြောတော့မြင့်စိတ်ထဲမှာဟင်ငါတို့ဖြစ်မပြီးမပြီးသူတို့နှစ်ယောက်မဝေးဝေးအောင်သူတို့ရဲ့ချစ်ချင်းကိုခွင့်မယ်လို့ကြံသမျှအခုမှခတ်တော့တယ်ခုတော့ဖြစ်မဝေးတဲ့အပြင် သူတို့ရဲ့အချက်သူတို့ရဲ့စိတ်ကိုတမင်ယိုဖိတ်လာအောင်စွာပေးတာနဲ့အတူတူပဲငါတာကလည်းခါတိုင်းဒီစကားမျိုးမပြောဘူးပဲနဲ့ခုညမှထူးထူးဆန်းဆန်းမေးလာမြန်လာနေအတင်ကတမင်ရွက်တိုက်ပြီးမောင်နှကြီးနဲ့ပူပူကက်ကက်နေတာကိုပဲမရှုစိတ်မကြည့်ရက်တဲ့အပြင်မနာလိုစိတ်တွန့်တူစိတ်တွေတဖွာဖွာပေါ်လာတယ်ခက်ပြီခက်ပြီငါခက်ပြီခုတ်ရတခြားရှာရတလွဲဖြစ်ုံတွေမကဘူး ပေါ်စီလိုလိုကြောင်ရွတ်ထိုးပါတယ်စေအတွက်တောင်းလင်းနေပြီအော်ဒုက္ခဒုက္ခငါမဖြစ်စေချင်တာမှဖြစ်ရတယ်ငါမချစ်စေချင်တာမှချစ်ရတယ်လို့ရှင်နှင်းမာလေးပြီးငင်းငင်းကြောင်ကြောင်နဲ့မြင့်မြင့်စီထဲမှာအမှောင်ကြီးမှောင်လို့သွားပါတယ်ကျမကောင်ကြောင်ကြီးဟာဖီစီမြင်ပန်းညင့်အတော်ကလေးနွေးနေပြီဆိုတော့မှညင့်ကိုပဲမတိမမြင်ဟန်ဆောင်ပြီးခက်ရှောင်ရှောင်နေပြန်တယ်ဘာဖြစ်လို့လဲဆိုတော့ နောက်လေးငါးရက်လောက်ကြာရင်ပဲအတက်ကလေးရန်ကုန်ကျောင်းပြန်သွားတက်တာနဲ့မြင်းစိတ်ထဲမှာလဲအတင်ကလေးဟာမောင်လာကြီးနဲ့ပဲအလွမ်းတင်နေတယ်လို့ဖြစ်ပြီးသူတို့နဲ့ပဲရီလာမော်လာစကားပြောလာနဲ့အမှုမဲ့အမှတ်မဲ့နေ့တွေရက်တွေဟာကုန်မမသိကုန်ကုန်သွားခဲ့တယ်ဒီကြားထဲမှာတစ်ခါတစ်ခါတော့အတင်ဟာညနာညှို့ပြီးစိတ်ဆိုးတယ်လို့သဘောမကျတယ်လို့နဲ့တုံ့ပြန်မိနေပြန်နေမြင်ကတော့အချို့အချောင်းအဆိုး
ဒါပေမဲ့ဒီတော့တွေ့မှာအတင့်ဟာအတစီစာရေးပုံထည့်ပုံမရဘူး။မြင့်အတွေ့ကတော့သူတို့နှစ်ယောက်ကတောက်ကဆဖြစ်ပြီးသွားတယ်လို့သာထင်မိလိုက်ပါတယ်။အင်ကိုမောင်လှကြီးလာလေးလေးမြင့်တဘောကြလေးပေါ့။ဘယ်လိုကြားရမလဲလို့သာနားဆင်မိနေမိတယ်။ဒါကြောင့်လဲညတညအိယာဝင်ကြတော့အတင့်ကိုမြင့်ကပဲစပြီ။ဘင်းနဲ့လေအတင့်မောင်လှကြီးကလေးတယောက်တော့အတော်သားနော်။အရင်မရှိအဖျားမရှိနဲ့ရီးတက်တက်ပြောလိုက်တယ်။တရသူကမြင့်ကိုမျက်စောင်းကလေးထိုးပြီးအဲ့ဒါဘာဖြစ်တယ်လဲမင်းမင်းမြင့်ရဲ့သူ့ဘာသာသူတော်တဲ့အလုပ်ပဲလို့ပြောလိုက်တော့အတိတ်ဘူးလေမင်းမင်းမြင့်ကတော့အတိတ်နဲ့များခင်မင်းနေကြသလားလို့ရှော့ပြချလိုက်တယ်။ဒါပေမဲ့အတိတ်ကတော့မရဘူး။ခင်နာမင်းနာပဲမင်းမင်းမြင့်ရဲ့ဘာဖြစ်တယ်လဲလို့ထပ်ပြီးကွန်ပြန်နေမြင့်ကတော့ဘာမှပြန်ပြောလိုက်ပါဘူး။ဒီတော့အတိတ်ဟာကောင်းကလေးကုတ်မျက်ကောင်ကလေးကျုပ်ပြီးဗာလဲမင်းမင်းမြင့်မင်းမင်းမြင့်ကအတင့်ကိုကိုလာကြီးနဲ့သဘောတူလို့လားလို့ရုတ်တရက်မေးပြန်တော့အတင့်ကောင်းစားမယ်ဆိုရင်မင်းမင်းမြင့်သဘောတူတာပေါ့လို့မတင်မကြပဲပြောလိုက်တယ်အဲ့ဒီတော့မှသူကသူ့ကိုတော့ခင်သားမင်သားပဲဒါပေမဲ့ခင်သားမင်သားကတခြားချစ်တာကြိုက်တာကတခြားမို့အတင့်လို့စကားဖြတ်လိုက်တော့မြင့်ကလည်း
သူဒီလောက်စကားခင်ပြီးမှငါလဲရှောက်ပြီးနင်းအောင်မယ်ဆိုတဲ့သဘောနဲ့မောင်လာကြီးလဲတော့ပါတယ်ကွယ်ချော့ချော့လလရွရွတတမှုအစ်တနဲ့များဆိုရင်ရှေ့သွားနောက်လိုက်တိတ်ပြီးမိမှာပဲမိမိမြင့်တော်ဖြစ်သူများဘာပြောပြောအစ်တနဲ့တိတ်ပြီးသဘောတူတာပဲလို့ပြောလိုက်တော့အစ်တဟာခေါင်းကလေးစိုက်ပြီးငိုက်သွားပါတယ်လူတည့်ရတော့နေရာမှကြပါမလားလို့စူးရင်လိုက်မိရဲ့ဒါပေမဲ့အစ်တကြည့်ရတာမောင်လာကြီးဘက်တိမ်ပြီးနေနေကလေးရင်းနေကြောင်တီးရလို့အနေချင်းဆိုတယ်လို့တော့စိတ်အားတက်မိသွားတာပေါ့တနည်းငက်နေတော့လေမောင်လာကြီးရဲ့အတင့်ရဲ့အောက်ဧကန်းနဲ့မှထိုင်ပြီးမောင်လာကြီးကလည်းစနေရတီးလို့အတင့်ကလည်းတချင်းဆိုပြီးစီဝါလိုက်လို့အပြော်စီးပြော်နေကြလေတော့မြင်းဖြစ်လေပီတိတွေရှမ်းပြီးဝမ်းသာကြီးတာလိုက်မိတာနဲ့ရေမှုပါချူတနခါပါလိမ့်မီသူတို့ရှိတာဧကန်းကိုဝင်မေလို့လိုက်တော့မောင်လာကြီးနဲ့အတင့်တို့ဟာနှစ်ယောက်ချင်းကပ်လို့ပါစင်မဲ့အတော်မလို့ရှင်ပြိုင်ပြီးထိုင်နေတာတွေ့တာကိုအဲ့ဒီလိုမြင်ရတော့ဆူတောင်းဖြစ်ပြည့်ပြီလို့အောက်မေဝန်တာရင်အတင့်ကလေးကိုမောင်လာကြီးကဖြစ်ချစ်စကားကြိုက်စကားတွေပြောတော့မင်းပြောလို့ရှင်ရင်လဲအတင့်ကတော့မြင်မှာမဟုတ်ဘူးညင်စီကိုသာပြေးလာပြီးမိမိမြင့်မိမိမြင့်အတင့်ကိုလေကိုလာကြီးကကြိုက်တယ်တယ်လို့ပြောတော့မင်းပြောရင်ဖြင့်မြင့်ကမတိဟန်ဆောင်ပြီးအော်ဟုတ်လားဒါဖြစ်လေကောင်းတာပဲသူမိဘတွေနဲ့စကားကလန်ပြီးခက်မြင်မြန်ပြီးလဲပြီးရပဲလို့သဘောတူလိုက်မယ်အဲဒီတော့အတာနဲ့အတင့်ဟာမစုံစည်းနိုင်ကြတော့ဘူးမစုံစည်းနိုင်ကြတော့ဘူးဆိုရင်ပဲမြင့်ဝင်းထုပ်ကြီးတစ်ခုပေါ်သွားမှာပဲလို့အမျိုးမျိုးစိတ်ကူးနဲ့ယူပြီးသူတို့မတိအောင်ခြေပြားထောက်လို့မြင့်အိမ်ခန်းနဲ့အရောက်သွားပါတယ်စန္ဒယာတီတန်တချင်းတန်တွေလဲတိတ်လို့တိတ်လုံးလဲစိတ်ပြီးနေတာပဲတခါတခါမှအတင့်ရဲ့ချွဲတန်မောင်လာကြီးရဲ့ဟေးတန်ကလေးတွေကိုတေတေတန်တန်ကြပြီးအတင့်ကလည်းလာခဲလာချီလို့မယူးမယားဖြစ်လာမိတဲ့အပြင်မြင်းကတော့ဖြစ်အတင့်ချေတန်ကိုနားဆင်လို့ကြည့်နေတာပေါ့နောက်တအောင်လောက်ကြတော့ဂိုင်းဒါဖြစ်အတင့်ကုလာကြီးသွားမယ်နော်လို့မောင်လာကြီးတန်ကြားရပြီးအရိတန်နဲ့မရှိမနှောင်းလဲဟုတ်ကဲ့လာအောင်တော့လို့အတင့်ဖြေတန်းကိုကြားရတယ်။နောက်တကားရိပါရိပိတ်ပြီးအတင့်ဟာမြင့်ရခန်းပြန်ဝင်လာတဲ့ခြေတန်းကြားရတယ်။ဒါနဲ့မြင်လဲအိယာကတရေနုကျင်အောင်ဟန်ဆောင်ပြီး"အိုးအတင့်မအိပ်သေးပဲကို။မောင်လာကြီးကပြန်သွားပြီလား"လို့စီမိလိုက်တော့ပြန်သွားပြီမမေမြင့်အတင့်ကသူ့ကိုရွရွတသားခင်မင်းလို့ပေါင်းနေတာ။မင်းသားကနည်းနည်းရောက်တက်လာတယ်။အတင့်ကိုရိတ်တိတ်တိတ်နဲ့အချိတ်ဆက်မကိန်းတဲ့စကားတွေပြောလာရကဒီနေ့ညတော့ပျောင်ပျောင်ဖွင့်ပြီးအတင့်ကိုမြစ်တာရှိတယ်လို့ပြောတယ်မင်းမင်းမြင့်တိလားလို့ပြောလိုက်ရင်ပဲကိုကြားချင်နေတဲ့စကားမျိုးအင်းငါထောင်ထားတဲ့ပိုက်တွင်းကိုဒီကလေးနှစ်ယောက်ဖြစ်စင်ပဟဲဆိုပြီးအင်မတန်ကြီးမမြောက်သွားမိတာနေ။အော်ဟုတ်ကဲ့လားနို့တမိကကောပြန်ပြီးချစ်ပါပြီလို့မပြောလိုက်ဘူးလား။မင်းမင်းမြင့်ကတော့အတင့်တို့ကလေးချင်းချစ်တယ်ဆိုရင်မဖြတ်စည်းဘူး။သမီးကလေးကိုလည်းစိတ်တက်လူနဲ့ပေးစားမယ်။တာကလေးကိုလည်းသူယူခြင်းနဲ့သူနဲ့ယူပါစေလို့ရေလာမြောင်းပြီးစကားဦးတန်းပေးလိုက်ရင်ပဲအတင်ကလေးကဝမ်းသာအားရနဲ့မျက်လက်မောင်းကိုကင်တက်ပြီးမင်းမင်းမြင့်မင်းမင်းမြင့်တကယ်ပြောနေတာလား။အတင်တို့ကလေးချင်းချစ်တယ်ဆိုရင်မင်းမင်းမြင့်တကယ်မဖြစ်စည်းဘူးလားလို့မေးပြန်နေ။ဒါနဲ့ညင်ကလည်းတကယ်ပြောတာပဲသမီးရဲ့။ငါသမီးနဲ့ငါသားနှစ်ယောက်ချစ်တာသာယူကြ။မနူမဝဲမကျုံးမကန့်ရင်ပြီးရောလို့ဒုတိယမိထပ်ပြီးဂတိပေးလိုက်ရပြန်နေဒီတော့အတင်ကဒါဖြစ်အတင်ပြောမယ်နော်အတင်လေဟင်းမင်းမင်းအတင်မရှက်ဘဲနဲ့ဖွင့်ပြောရပြီးနောက်တော့မှတမျိုးမဖြစ်နိုင်တော့လို့ဆိုတဲ့အတွက်မောင်မကြီးနဲ့သူနဲ့ချစ်ခင်နေကြတာပြောမှာပဲလို့အတက်တည်နေတဲ့အတိုင်းမိမိတခါပြောပြပါပကောတမိရဲ့လူကြီးစကားပဲတမျိုးမပြောင်းပါဘူးစိတ်ချလက်ချပြောပါတော့ဆိုမှကဲဒါဖြစ်အတင့်ပြောတော့မင်းအတင့်နဲ့လीတိလားမင်းမင်းမင်းအတင့်နဲ့လीသူနဲ့ချစ်နေကြတာကြပြီချစ်ယုံနေမကဘူးလွန်ခဲ့တဲ့နှစ်နှစ်လောက်ကစပြီးဦးရှက်စရာကြီးစမပြောချင်တော့ဘူးလို့ဆိုပြီးညနာကလေးလက်နဲ့ပိတ်လို့ညည့်ရဲ့ရင်ခွင်နဲ့ခေါင်းဝတ်နေရှာတယ်ဒီကလေးကသူတို့ဘယ်အချိန်နေစိုက်နေပြီဆိုတာညင့်တီးပြီးပြုံးလိုက်မိတယ်သူပခုံးကလေးကိုတိမ်ကျုံဖက်ပြီးဖတ်ထားတဲ့မျက်နှာကိုမေးဖြားကလေးပြင့်ယူကြည့်လိုက်ရင်လည်းအိုးမရှက်ပါနဲ့တမီးရဲ့ဘာဖြစ်တလဲဒီလိုပေါ့တသက်မှာတခါဓမ္မတာပဲတမီးကလည်းချစ်သူကလည်းချစ်ဆိုရင်
Mimi Minga, the Mikesa, be out. Season me near Tatapi Mabo, KK, Nepian, to me by Rigo, Mimi Tapio me. The me pepe go down and see go lay sigh me, go down and tattoo, Pama Piosi am Lubabu. The me dread, Mimi Mingo, a lonesome town when lay at Tasharabi. In our yet tea, Mimi Totalu, Sissy Mampo, a tint saint, a yoyo sagarega, a Tasharabi. Now Pido, Mamazi, Miba Miagale. ตาฉิเตซูยินปี้ซามาเวลูชิโลตะจีเปียวเนียมามะซงเตบุอะติเยมิญนากะลีฮาตะมิ้วผิดลาบีหิมิมิมิญกะเลพารีช็อปเปียวเนียมะเลมะติบุอะติเปียวราคาตะมิ้วมิมิมิญถิณีดากะตะฉามิบ่าวอะติเปียวราโกมิมิมิติติฉะฉะน้าท่องซะมาอูอะติเนฉิณีราฮาอะคูมิมิมิญถิณีเดกูลาจิมะหอบุมิมิญเยลูเปียวไลตาเนตะไพเนนี่เยเนมาฮากะเนผิดตาบี ဖေးရဖေးရလို့တားလိုက်မိတယ်အဲ့ဒီလိုထိတ်လန့်တုံလုံးနေတော့မှာပဲအတင်ကစကားဆက်ပြီးမင်းမင်းကြီးအတင်နဲ့ချစ်ကြိုက်နေတာလေချစ်ယုံကြိုက်ယုံမကဘူးအဲဟာတခြားလူမဟုတ်ဘူးတိလားကိုလေးတာပဲမင်းမင်းကြီးရဲ့ကိုလေးတာလို့လည်းပြောလိုက်ရောဟိုက်ခနဲ့ဖြစ်ပြီးမျိုးလုံးကြီးပြုတ်သွားမိတယ်အဲ့ဒီလိုညင့် injury ပြတ်သွားတာကိုအတင်ကအလက်နဲ့ကြားဖြစ်ပြီးဟောမင်းမင်းကြီးဘာဖြစ်သွားတာလဲမင်းမင်းကြီးရဲ့လို့ ဆိုရင်တန်ကလေးနဲ့မိလိုက်တော့မြင့်ရင်ထဲမှာအသေးရောနှလုံးပါတပြုံလုံးစွတ်တက်လာပြီးညီတို့နှစ်ယောက်ဟာတက်ဖအီးတဲ့မွေးတဲ့သွေးအရင်ကြီးမယူကောင်းဘူးလို့ပြောလိုက်ချင်မိတယ်သူတို့မှလည်းခရီးလွန်နေပြီညီရဲ့အရှုပ်စထုပ်ကြီးကိုဒီအချိန်လေးရောက်မှဖြေရင်လဲဒီကလေးအမိုက်နှစ်ယောက်ရင်ခွဲပက်လက်ဖြစ်ုံပဲရှိတော့မယ်ဘယ်နှစ်မှမတက်နိုင်တော့ဘူးညင့်ကိုမြင်လဲအဲ့ဒီအချိန်တုန်းကဂျုံမ
ရှုပ်လိုက်မိခဲ့တဲ့အရှုပ်စကြီးဟာဘာမှမတိတက်ရှာတဲ့လူမမယ်ကလေးတွေအထိအစိတ်မိကုန်ကြပေါ့ဖွင့်ရလဲအခက်ညုံနေလဲအခက်မို့အသက်ရှူတိုင်းရှူတိုင်းမချိမဆန့်ကြီးဖြစ်နေရတော့တယ်မမလေးရဲ့အဲ့ဒီလိုညင်စီကအဖြစ်မရလေးအတင်ကလေးမှာစိတ်မအေးလီနေဖြစ်ပြီးမေမေမင်းဘာဖြစ်သွားတာလဲမေမေမင်းရဲ့အစကတော့နင်တို့ကြိုက်တာယူမေမေမင်းကြည့်ဖြူမယ်ဆိုခုကြည့်စမ်းမအောင်တစိမ့်ထက်ပူပြီးရင်းနှီးတဲ့လူချင်းမဟုတ်လားမေမေမင်းရဲ့ဖိတ်ချင်းဖိတ်ရင်ခုအိတ်ထဲဖိတ်လိုက်တာကပူပြီးမကောင်းဘူးလားလို့တတိပါဠိပြောပြီးကနက်ကလျာနဲ့ချွေးရှာတော့မြင့်မမတက်တာတဲ့အလုံးမို့နောက်ဆုတ်ခိုင်းလို့လဲရှားတော့မှာမဟုတ်တယ်အတူတူကြည်ဖြူလေးဟန်နဲ့စနစ်ရက်တဲ့ခေါင်းကိုဆွတ်ညိတ်ချင်းပြုတ်လိုက်ရတော့တာပဲအဲ့ဒီလိုမြင့်ကလည်းခေါင်းညိတ်လိုက်ရောအတင်ကလေးဟာထောက်ကတော့မလောက်ဝမ်းမြောက်လို့အိုးဒါကြောင့်မမမြင့်ကိုတိတ်ချစ်တာလို့ဆိုပြီးမြင့်ကို၃လေးခါဖက်ပြီးနှမ်းရှာတယ်ညင်လေဟဲ့မပြက်တာပြုံးရတယ်နှလုံးအသေးတွေဖြည့်ကွဲကြိတ်ကုန်တလောက်ပါပဲနောက်လဲဒီကောင်မလေးဟာပြောလဲစားနဲ့သူတို့အချောင်းတွေကိုဆက်ပြီးဖောက်တည်ချတယ်သူတို့ဒီလိုထိထိရောက်ရောက်ဖြစ်သွားကြတာဟာဘာမှမကြသေးဘူးမောင်လာကြီးတို့ခေါ်ပြီးထမင်းကျွေးတဲ့နောက်မှတယ်အဲ့ဒီတုန်းကအတင့်တစ်ပြင်ယောက်ျားလေးတွေနဲ့ရုံးနှုတ်နေတာမနာလိုဖြစ်ပြီးနောက်ရက်များမကြာခင်ကိုရွှေတာကတခါတည်းဖွင့်ပြီးချစ်တဲ့အကြောင်းစပြောတာပဲမေမေမင်းရဲ့အတင့်ကလည်းငကူကချစ်ပြီးသားမို့အထွေအထူးမပြောဘဲသဘောတူလိုက်တာပေါ့ဒါပေမဲ့ရှေ့ကလူရွရွတန်တန်မောင်လူနမလူခင်တာမဟုတ်ဘဲလူကြီးတွေကြရမှာရွက်အုပ်တီးစမ်းနေတော့အလိုလိုကိုတိတ်ခါကိုမလုံးကြတာတကြောင်မေမေမင်းသိရင်အပြစ်များတင်နေမလားလို့ကြောက်တာနဲ့လူချင်းကြရမှာရိုးနှုတ်ခဲ့သလားမေမေမင်းရဲ့မျက်စိအမြင်အောက်ရောက်ရင်တယောက်ကတယောက်မခေါ်ချင်းမပြောချင်းတလူလူဘူးကြချင်းအောင်စောင့်နေကြတယ်အခုလိုမမင်းမြင့်ကမကတ်မကွက်ဘူးကျင်းနေတယ်ဆိုရင်ကိုလေးတာကလည်းတိတ်ဝမ်းသာမှာပဲအတင်မနဲ့လင်းလင်းချင်းမမင်းမြင့်ကကျင်းနေတယ်ဘာမှမပူနဲ့ဆိုတဲ့အကြောင်းကိုလေးတာစီကိုစာရေးလိုက်မင်းနော်ဒီလိုဆိုရင်ကိုလေးတာဟာတိတ်ဝမ်းသာမှာပဲမမင်းမြင့်ရဲ့သူကမမင်းမြင့်တိမှကြောက်လဲကြောက်ရှက်လဲရှက်တယ်ဒါကြောင့်သူရင်ကုန်မပြန်ခင်ဟန်ပြက်နေတာမမမြင့်ရဲ့ဆိုပြီးသူတို့ဖြစ်သည်များတွေပြန်ပြောပြလို့တိရပြန်တော့အင်းထိုင်နေအကောင်ထသွားမှကျွမ်းမန်တီဆိုသလိုဒီလိုဖြစ်မှာဆိုလို့ကျွတ်တမီစီစဉ်ကမှ
သူတို့ချင်းမြင်မြင်ခရီးလွန်အောင်တမင်ဖန်တီးပြလိုက်နေတယ်လို့ဖြစ်သွားတာပဲ။မြင့်လုံတမကျန်တမဖန်တမတွေဟာတလွဲတချုံနဲ့မတော်တရော်ဖြစ်ကုန်တဲ့အပြင်ဖြစ်တမတွေကိုမှန်တဲ့အတိုင်းလူအတိမပေးဝင်တဲ့ကြောမကောင်းကြောမကောင်းကိစ္စတွေကြီးပဲ။ဒီလောကကြီးမှာညစ်နေတမရက်တွေနိုင်တွေဟာညင့်အတွက်ရောဘာမှအပြစ်မရှိအကျိုးအကြောင်းမသိရှာကြတဲ့လူတွေရဲ့အတွက်ရောနေမူတထက်နေမူနေတော့တာပဲမကောင်းမှန်တည့်ရတာနဲ့မတားမြစ်မပိတ်ပင်နိုင်တဲ့အချိန်မူပေတီကျိတ်မြိတ်ပြီးနေလိုက်ရတယ်ဒီကနေ့ကစပြီးမြင်ဖြစ်သူတို့ကိစ္စတွေထဲမှာဘာမှဝင်မပြောပဲနှုတ်ပိတ်ရင်ကုန်နဲ့ဇက်ပုံလျှော့ပေးပြီးအေးအေးနေလိုက်မယ်မမလေးရဲ့ဒီနေ့ဒီရက်အထိဘာမှမပြောဘာမှအတိမပေးခဲ့ဘူးအတိပေးလို့လေပြုပြင်မရအောင်ခရီးလွန်ကုန်ကြတော့အကြောင်းမထူတော့ပါဘူးဒီလိုဖြစ်သည်မဟာမြင့်အပြစ်တွေကြီးပဲမြင့်တည်င်ကမှမှားခဲ့တဲ့အပြစ်ဒဏ်ကိုအမိုက်ကလေးတွေလက်ထက်ထိအောင်စုခံနေရရှာတယ်မြင့်ကိုပြောမရတဲ့အတွက်စိတ်ပျက်ပြီးထွက်သွားတဲ့ကိုတောင်းလင်စီကိုလေခလေးချင်တော့ဒီလိုဖြစ်ကုန်ကြပြီလို့စာရေးလိုက်ရတယ်ဒါပေမဲ့သူခမရကလည်းမြင်းနဲ့ရှုပ်ခဲတဲ့တပုတ်ဦးဇထုတ်ကြီးကိုမသိရှာလေတော့ဒီလိုဖြစ်တာကြားရလို့အများကြီးဝမ်းသာတည်းသူတို့စိတ်ထဲမှာခလေးချင်းတနည်းလက်ဆက်မပြပါစေဆိုတာသာအမြင့်ဆုတောင်းမိတယ်တဲ့လူကြီးချင်းအစိမကတ်နိုင်ပေတဲ့လူငယ်ချင်းခုလိုလက်ဆက်မိတဲ့အတွက်ခလေးတွေကိုပဲကျေးဇူးတင်လို့မဆုံးဘူးဘာလို့လဲမြင့်အပေါ်အထင်ငော်မလို့အဖျားခက်ပြီးစာရေးလိုက်သေးတယ်။အော်သူမသိရှာပေကိုတူတာဖြစ်သည်မအကြောင်းကုံစင်အောင်တီးလိုက်ရင်ကိုတောင်းလင်ကရောအတာနဲ့အတင်းကရောမြင့်ဆိုတဲ့ကလိန်ချုံအရှုပ်မဟာငါတို့တွေ့တာတစုကိုအမြင့်ဆုံကထိုင်ရင်ကျိုးကင်ပြီးအမှားမှအယွန်းယွန်းနဲ့အရှုပ်ဆက်ခင်းပေးရလေခြင်းလို့ခြေနဲ့နင်းတက်ပစ်ချင်ကြမှာပဲ။နောက်မြုံထားရတဲ့မြင့်မှလည်းမတက်တာလာပါဘူးမမလေးရဲ့သူတို့ကိုမြင်ရတိုင်းမြင်ရတိုင်းမျက်ရည်တလဲလဲနဲ့အိုးလောကဆက်ခုံကြီးပေါ်မှာတိတ်တိတ်ပုံငါလိုလေကပြမိခဲ့တဲ့ဇက်ွက်တကွက်ကြောင့်အဖြက်ခတ်တဲ့အစွန်းွက်ကြီးတစ်ခုဖြစ်ဒီကလေးနှစ်ယောက်ရဲ့ကိုယ်ပေါ်မှာစွန့်မိထင်းမိနေပြီငါပျော်ကမกินလို့တွေးရင်တားရင်ချခုလိုမမမမဖြစ်ရရှာပါကလားလို့တနေ့တရက်တမနဲ့တနာရီတပိစနာကလေးမှစိတ်မေးခဲ့ရပါဘူးမဖြစ်မီကလေးကကြိုပြီးတားဖို့ကြိုးစားခဲ့တာလေသူတို့ကိုတမင်အားပြရာကြခဲ့ပြီးအဆုံးတစ်နှစ်မတက်တာလို့နင်တို့နှစ်ယောက်ဟာဒီလိုသွေးသားတော်ဆက်နေတယ်လို့မြင်လိုလင်မိသမျှတွေဖွင့်ချလိုက်တော့မယ်ကြံမြင်ရင်လဲသူတို့နှစ်ဦးစလုံးခရီးလုံမိပြီးဖြစ်နေပြီအချိန်နောက်ကျနေပြီပြုပြင်လို့မရတော့ဘူးဖွင့်ပြောလိုက်မိတဲ့အတွက်ခရီးလုံလက်လုံပြီးသားဖြစ်နေတဲ့ဒင်းကလေးနှစ်ယောက်မှတတနဲ့တကူစိတ်မကောင်းဖြစ်ပြီးစုပ်လဲစူးစားလဲယူဆိုတဲ့ဥပမာလိုစိတ်မချမ်းမြေုံသာရှိရမင်းဆိုပြီးယနေ့အထိဖွင့်မပြောတော့ဘူးအားလုံးမှားသမျှအတွက်မြင့်တယောက်ထဲကပင်းရင်းလက်ကားဆိုင်ကြီးတီးပြီးတကူတဲ့စိတ်ဆွေးခဲ့ပါတယ်ခုလေသူတို့လင်မယားဟာပြို့ပြို့ပပပဲဘာမှမသိရှာကြဘူးတခါတခါသူတို့အဖေလှုပ်တဲ့ကိုတောင်းတွင်ကမိကလေးကိုချီပြီးချော့ချော့နေတာမြင်ရရင်မြင့်မအသေးတုံဥတုံဖြစ်လာပြီးငါပြုတ်ခဲ့တဲ့မကောင်းမှုကြီးကိုသူတို့ခမားတွေဘာမှမသိရှာကြပါကလားလို့မမြင်ကြွယ်ရသွားပြီးတယောက်ထဲအယအောင်ကြိတ်ငုံမိပါတယ်။နောက်တော့ဖြစ်ငိုရဖန်များလို့သူတို့နဲ့နီးနီးနန်းနန်းမှမနေတော့ပါဘူး။ငါလည်းအသက်ကြီးပြီးဖျာနာကြောင့်နာနီးနီးနေပြီးဒီအဖြစ်တွေကြေချောင်းဒါနသီလဘာဝနာကလေးများပွားလို့တတလုံးစားထားတဲ့ကွန်းတမီယာတစ်ချက်နဲ့ချီနေရပါတယ်။ဒါပေတဲ့မြင့်ကျူးလွန်ထားတဲ့အဖြစ်ကြီးကိုမြင့်နဲ့အတူတရားယူသွားရင်လည်းဖြစ်တာပါပဲ။သို့တော့စိတ်အလိုကိုပါပြီးတစ်ခါမှလိုက်မိရင်ကာယကံရှင်မှာဘယ်အထိစိတ်ရောကိုပါဒုက္ခဝေဒနာခံစားရလို့ကာယကံရှင်နဲ့ပတ်သက်သမျှအဆွေပွားတွေမှာလည်းဘယ်အခြေထိအောင်မှောက်သွားရရှာရဲဆိုတာလူတွေသိရှိပြီးစောစောစီစီကရှောင်ရှားနိုင်ကြပါစေဆိုတဲ့စေတနာနဲ့မြင့်လှုပ်ဝတ်တဲ့အကြောင်းကြီးကိုစနမူနာပြရအောင်တိုင်းပြည်ကိုတဆင့်ဖောက်တည်ချရပါတယ်။မမလေးကသာတင့်တယ်လို့ပြင်ဆင်ပြီးရေးပြပါတော့။စာရေးရဲ့အခါလေးသူတို့တတွေနေတဲ့မြို့ရွာနေရအလောက်ကိုင်းနဲ့နေမယင်းတွေကို
ဝေးနိုင်သမျှဝေးအောင်ပြောင်းလဲရေးပါတော့နော်။ညီနော်ဒီအမကြီးဒီမကောင်းမှုကြီးညှုံထားရတာထက်ခုလိုတိုင်းပြည်တည်အောင်ဖွင့်ချရလို့လူတွေတတိတရားရပြီးမြင့်လို့မမတော့ဘူးဆိုရင်ဖြင့်ညီရဲ့အဖြစ်ကြီးဟာတစိတ်တည်းတည်းတတ်တာရရသားလိမ့်မယ်လို့လည်းယုံကြည်မိပါတယ်။ဒါပေမဲ့ဟိုသားဖ၃ယောက်တော့ဒီအကြောင်းနည်းနည်းလေးမှမသိရှာကြစေခြင်းဘူး။တိတာနဲ့တပြိုင်နဲ့လဲသူတို့သားဖညီဖို့တွေဟာရင်ကွဲပြီးတေကုံရှာကြတော့မယ်။ဒါကြောင့်ရေးတဲ့အခါသူတို့နေတဲ့မြို့ရွာသူတို့ရဲ့နာမည်တွေကိုအလံဝေးအောင်လွှဲနိုင်သမျှလွှဲပြီးရေးပါတော့မမလေးရဲ့။ဂိုင်ဂိုင်လောကစက်ခုံကြီးမှာအပူခန်းအလွမ်းခန်းကအသွေးကြက်အောင်ကပြအသုံးတော်ခံနေရင်တဆွေဆွေတမြင့်မြင့်မနေတွေ့တဲ့တရွတ်ရော်ကလေးလိုတဖြည်းဖြည်းတိတခန့်ချောက်ပြုတ်ကျွေးပြီးညီကြီးဩဇာဖြစ်ရတော့မယ်ကခြေတဲ့မိရွှေမြင့်ရဲ့အကြောင်းကိုရှေ့ဆက်ပြီးမျက်ရည်ခံထိုးမနေပြရစေနဲ့တော့ဒီရင်မဲနှီးကုန်းချုပ်ပြီးပြီးဖုံးကားအုပ်လိုက်ပါပြီတကုံခင်ခင်လေးအထက်ပါဖြစ်ပျက်ကလေးကိုကာကန်ရှင်ကိုတိုင်လာရောက်ပြောပြထားသည်မှာတစ်နှစ်ကျော်မြကြာရှိလေပြီသူရတွင်ဤဝိထုနှင့်သက်ဆိုင်သူများအထင်ရှားရှိနေစေဖြစ်သောကြောင့်ဝိထုတပုတ်ဖြင့်ထုတ်ဝေရန်ကြညာထားတော်လဲအချိန်ကာလကိုအနီးနီးဆွေးနိုင်သမျှဆွေးထားခဲ့ရခြင်းကြောင့်ဤမြစံကြခဲ့ခြင်းဖြစ်ပေသည်သူရတွင်အမည်နေရက်အလောက်ကိုင်းနှင့်မြို့ရွာဒေသတို့ကိုအလံဝေအားလွှဲပြောင်းရထားခြင်းဖြင့်ကာယကရှင်တို့လည်းမိမိတို့ဇယင်းကိုမသိရှာကြသူများဖြစ်သဖြင့်ဤဝိထုနှင့်ပတ်သက်၍ထိုသူတို့တွင်တစုံတရာစိတ်ညဉ့်ညင်ဖွဲရှိမည်မထင်သောကြောင့်ဝိထုပါမြင့်ခေါ်ကချေတဲမှတဦးကိုတိုင်ပြောချချက်ကိုသူဤပြောပုံလေးယူလေထားစကားမူရင်းအတိုင်းအနည်းငယ်မျှသာပြင်ဆင်ရေးသား၍လောကကြီးရှိပုထုရှင်လူသားတို့ဤမှားယွင်းဖောက်ပြန်တတ်မှုဤသူတစ်ချိန်တစ်ခါတတိလလွဖောက်ပြန်မှားယွင်းမိခြင်းဖြင့်လည်းတသက်နှင့်တဘဝတွင်ကာယကံရှင်ကိုယ်တိုင်နှောင့်ထရ၍မဆုံးနိုင်သောစိတ်ဒုက္ခကြီးကိုညင်းညင်းညူညူတွေးကြုံခံစားနေရတက်ရှာကြသောတတိတရကဖြစ်တင်ပြလိုက်ရပြီတော့သည်အလုံးမင်းကျမ်းမာရှင်လန်းကြပါစေ